သရဏဂုံအနှစ်ဘုရားဘာသာအစ်စ်တရားတော်ဒီသရဏဂုံအနှစ်ဘုရားဘာသာအစ်စ်ဆိုတဲ့တရားတော်ဤကိုမဟာကြတဲ့မနာကြကြသိမိတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကသတ္တသာဝေယျမြတ်စွာဘုရားရှင်ထိုတော်မြတ်ကြီးဤဂုဏတော်ကိုအာရုံပြုပြီးတော့နမောတတ္တသောကျေဖြင့်ညီညာဆရာရကရဏလကျပါအောင်သုနမောတတ္တရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ချာကျေးဇူးတော်ရှင်အခမဟာပန္တိတာမုဘုံဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်နေတော်ကြောင်းဆရာတော်ဘုရားကြီးရေသာတည်ကောင်းတော်မူခဲ့သောမူလနှစ်ပြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဆရာရယုဗ္ဗဟုသောပြီတရားဝင်သာလိုက်ချရာအောင်မူလနေပြတိသနေကုမြတ်တာတော်ဣရိယာပုဒ်ပြေစိတ်ချမ်းသာလို့တိုင်းပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တော်ဘာသိမသွားပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီ။ဘုန်းကြီးတော်ယာတိကုတုအခြေနေယတတိယဦးမိဘများနဲ့ငယ်ရယ်ငယ်ရညာတော်လည်းပဲကျမ်းမာရေးချွေရင်းနေတော့ယောဂီသူတော်ခင်များတရားနာရတဲ့နေရာမှာတရားဓမ္မကိုအာယုံစုစိုက်ပြီးတော့နာယူနိုင်ဖို့တရားအဋ္ဌညာနဲ့တိုးတက်ဖို့ရအတွက်ကျမ်းမာရေးနဲ့ညီညွတ်စွာတရားနာယူနိုင်ပါစေခြင်းအကျိုးမှာဟုတ်ထုတ်ဘုရားပေါင်းပြီးတော့မှတရားနာပေးနိုင်ပါတယ်ဆိုတဲ့အကြောင်းဒါဘုန်းကြီးတို့ခွင့်ပြုပေးအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမ်းမာရေးအလို့ငါလို့အောင်းမရမယ်နော်။ယုံကြည်ကျမ်းမာစိတ်ပြောင်းစွာဖြင့်လောကအာထုံနာနဲ့ရုပ်ကိုဖြည့်ချုပ်ဉာဏ်ဖြင့်ဤငါခြင်းမှန်ပင်မရကြောင်းလို့ဒါဘုန်းကြီးတို့အရိယာသကံကိုတက်လန်းကြတဲ့မဂ္ဂင်ချင်းမြတ်ရှင်းဆုံးကြမယ်ယောဂီသူတော်ခင်နေမှာပြည့်စုံရမယ်အင်္ဂါရ၅ချက်တည်းကယုံကြည်ကျမ်းမာလို့မပေါင်းလားပါလားပါပါဘုရားဒါကြောင့်ကျမ်းမာရေးအလို့မှာကျမ်းမာရေးအလို့မှာဘုန်းကြီးတို့ခွင့်ပြုပေးခြင်းပင်ဖြစ်ပါတယ်အာဃာရဝဖြစ်သိမ့်တော့ကခွင့်ပြုကြခြင်းမဟုတ်ပါဘူး။ဒါကြောင့်ဘုရားတို့ဝိနည်းပါဠိတော်ကိုချင်းသီလပိုင်းတရားနာရတဲ့ဃာရဝနိဝါဒအပိုင်းဒီမှာဆိုရင်တော့တရားနာတဲ့နေရာမှာဈာမရေအသက်အရွယ်စသည်အပြင်
刚毛那点事业呢，我也帮到我刚洗澡不够够，这样我刚毛的，这把你老就拉来呢。好呀。我个家里屋头个，哎，你来看见了，如今都买了个，闹热地嘛那边。这样把我那个画面阿都拿有满山奶妈的钱。钱嘛也得你有八十几就拿大的朋友会不会给钱去的呢嘎啦地上不可能安静大的朋友咱不要去不到年纪阿鲁诺家朋友困住回答吧。还有压力我都来告诉我们把你妈的家务所言的妈妈的没有所言的咋我也没帮我我别告诉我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 咱们都是干的嘛你来多帮咱来为啥呗压力我都刚的那不就买来搞我们房间吧我告诉你呢你咋不来呗把这个人说的把这样这样我困住咱来说的这边不来呗没高没紧没懒下嘛吃点水我记得咱不吃点名了吗搬家要查押金吃饭嘞大家不把毛肉没咱就搞你的桑餐大家闹一点这样的男人们留买回头搞你帮他我准备预备的配合阿伯你看我们也为了三三的家里的大家留记这个这个记得留记得这样的男人们说了闹一不知道刚刚我们留买说了闹一大家不知道刚刚留买不知道我觉得困就别人刚你他们都这个呢别在那儿见面阿爸阿爸妈的阿妹难的今晚不是今晚就浪费了没有这样这么这边嘛回到本毛的回到我们那边大家在说那边呢我不知道我咋死了回到我们那边非常好嘞还有你这样嘛把你把他们来说那么这一百个国会不能把他这样好但是也是不拉拉的不管不拉的人拉他拉的压拉的人拉所以我不用回房家门他叫他妈的不管不说的这个楼也很难这个拉拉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 拉ကရဏဂုံဖြစ်တီလာဘုံဘုန်းကြီးရှင်းလင်းပြပြတော့ပါမယ်။နာမလေးအဲ့ဒီကရဏဂုံရဲ့အကာနဲ့အနှစ်ကိုခွဲခြားဝေခံပြီးတော့မှကျေးဇူးဆက်ပြီးတော့အကာရဲ့သဘောတရားနဲ့အနှစ်သာရရဲ့သဘောတရားအကာရဲ့အကျိုးပေးနဲ့အနှစ်သာရတို့ရဲ့အကျိုးပေးကိုဘုန်းကြီးဝေခံပြီးတော့မှဒီကနေ့ရသလောက်တို့ပြီးတော့ကတို့ညကုံမန္တမတွေကိုကျေးဇူးဆက်ပါလိမ့်မယ်လို့မှတ်ရမယ်နော်ကလေးတို့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကလည်းပဲငုတ်တုတ်ကြည့်တိုင်းပြီးတော့မှဘယ်လိုလဲမဟုတ်ပဲနဲ့တရားကိုနာတဲ့နေရာမှာမေးရင်ဘာလုပ်ရမလဲဟုတ်တယ်မေးတိုင်းရှင်းနိုင်အောင်လဲကျူသားပါဖြေလဲဖြေပေးပါရှင်းနိုင်အောင်လဲကျူသားပါဖြေနိုင်ဖို့လည်းပဲအာယုံကဘာစိတ်မသွားပါနဲ့လို့ဘုန်းကြီးလေးသားစွာပဲတိုက်တွန်းနေမှန်းနဲ့နော်ဟုတ်ပါဘူးဟောင်းပြီအဲ့ဒါဘုန်းကြီးတို့ဘာသာရေးလောကမှာခရိယံဘာသာအစ္စလမ်ဘာသာယမနဘာသာဗုဒ္ဓဘာသာအဲ့တော့ဘာသာဆိုတဲ့အတိုင်းဝန်းနေတယ်မှာကိုယ်ခွဲခြင်းဆိုတဲ့တကလုံးမတုံလားတုံရလားတုံပါရဲ့ဗျာကိုယ်ခွဲအဲ့တော့ဗုဒ္ဓဘာသာမှာလည်းပဲဗုဒ္ဓံသရဏံသစ္စာမိဗုဒ္ဓမြတ်စွာဘုရားကိုသရဏံကိုယ်ခွဲရာဟု၍ကဲသာမိသိတ္တပါယဆိုတော့တဏှာဘုံယူရတဲ့လည်းမပါဘူးလားယေပါပါရဲ့ဗျာကောင်းပြီဒါနဲ့ကိုယ်ကွယ်ဆိုတာကဘာကိုပြောတာပါလဲမလို့လို့နေတဲ့အခါကျတော့ဘုရားဒီကိုယ်ကွယ်ခြင်းဆိုတာဒီကဘာပေါ်မှာဘယ်တော့မှစတင်ဖြစ်ပေါ်လာတယ်ဆိုရင်ဘုရားကဘာဘုကတတဝအနန္တလူသားတတဝအပါဝင်ပြိဿာနေဘောပေါ့ဗျာသဝိညာဏကဖြစ်ကြတဲ့လူသားတ attva အနန္တတို့ကဘာပေါ်မှာဖြစ်တည်တာတော့ရှေ့မသွားကဆိုလို့ရှိရင်တော့ဘာအဝတ်မှလည်းမဝတ်ကြဘူးနေကြထိုင်ကြတဲ့နေရာမှာလည်းအခုလိုတိတ္တလန်းတွေအိမ်တွေတိုက်တွေတဲတွေခရံတွေဘာမှရှိဘူးကိုယ်တွေအောင်းပြီးနေကြရစတဲ့ကြီးတွေအောင်းပြီးနေကြရ
ချိန်ဝမ်းကြရမှာနေကြရကြောက်ချုံကြောက်ကြရနေကြရလူနေမှုအစင်တန်းတာဒီလိုအလွန်မတန်မှနေပါခဲ့ကြတာပေါ့ကောင်းပြီအဲ့တော့လောကထဲမှာနေသေးတဘာဝဘေးအန္တရာယ်ဆိုတာမကြုံလားကြုံမှာမလားကြုံရမှာလေဖယားရှင်ကိုတော်မြတ်ကြီးမပွင့်တဲ့တော့ကလည်းကဘာဝဥဒ္ဒရာတွေမှာတဘာဝဘေးအန္တရာယ်ကြုံခဲ့တယ်လို့ဥဒ္ဒနေရမှာဘာနေရမှာလဲဥဒ္ဒနေရမှာနေပူခြင်းမိုးရွာခြင်းမိုးချိန်ခြင်းမိုးကျပစ်ခြင်းချော်တော်ပောက်ပွဲခြင်းအသိဉာဏ်ပြန့်နှံ့ခြင်းဆိုတဲ့အသိဉာဏ်အသိဉာဏ်ပြန့်နှံ့ခြင်းဆိုတဲ့သဘောတရားတွေကကဘာဖြစ်တည်လာတဲ့ကွာဒီလိုသဘာဝအပြစ်စိုးချိုးတွေဟာသဘာဝပောက်ဝင်းစင်မှာဖြစ်တည်ပြီလားအဲ့တော့ဒီဥဒ္ဒနေရမှာမိသူမိဘမှလည်းဆန့်ခင်းတာလည်းမဟုတ်ပါဘူးဟုတ်လားဘယ်သူမှပြုလုပ်ကြတာလည်းမဟုတ်ပါဘူးအဲ့တော့သဘာဝဓမ္မအယတ်ဓာတိလေးပါဖွဲ့ဆက်တည်သောပြီးတော့သကုဏတကုဖွဲ့ဆက်တည်သောဓာတိလေးပါဖောက်ပြန်မှုတွေနဲ့ဖြစ်တည်လာခဲ့တဲ့သဘာဝရဲ့ဘေးအန္တရာယ်သဘာဝရဲ့ဖောက်ပြန်မှုတရားဆရာခံစင်းတာလည်းမဟုတ်ဘူးပုဂ္ဂိုလ်တဦးတယောက်ကခံစင်းတာလည်းမဟုတ်ဘူးအဲ့တော့သဘာဝလောကရဲ့ဘေးအန္တရာယ်ကိုအဲ့ဒီလောကထဲမှာနေတဲ့လူသားတိုင်းတတဝါတိုင်းတိရိစ္ဆာန်တိုင်းမခံရလားခံရမလားခံရမှာအဲ့တော့ကဘာဝကလူတွေဟာအဲ့လိုကဘာဝဘေးအန္တရာယ်နဲ့အာမိုးစုတွေပြမုံတိုင်းတွေလားမိုးရီရွာဟာကလည်းငလေးတွေလောက်တော်ပြိုလဲတဲ့အတိုင်းတွေနဲ့ဟာနာကေမုံတိုင်းလို့လို့ဆူနာမီမုံတိုင်းလို့လို့အဲ့ဒါတွေဖြစ်ပြီးလာတဲ့အခါကျတော့ချော်တော်ပေါက်ွက်တာလို့မီတော်ပေါက်ွက်တာလို့အဲ့လိုကဘာဝဘေးအန္တရာယ်နဲ့ကျုံလာတဲ့အခါမှာလူဆိုတဲ့သတ္တဝါပဲဖြစ်ဖြစ်ပြိဿံဆိုတဲ့သတ္တဝါပဲဖြစ်ဖြစ်မိတိသတ္တဝါပဲဖြစ်ဖြစ်သဝိညာဏကလို့ခေါ်ဆိုရတဲ့သက်ရှိသတ္တဝါအနန္တတရိစ္ဆာန်ကလေးတော်မှာသူ့ရဲ့အသက်အိုးအိမ်စီးစိတ်သူပြင်မှာကိုသူကလေးလဲချောက်ပါဘုရားယောဂီတို့လည်းသိရမှာပါပဲလေချောက်ပါချောက်တာပဲဒါဟုတ်ပါလားဟဲ့ဒီတိုင်းနဲ့အဲ့တော့ကဘာဦးကလူသားဆိုတဲ့သတ္တဝါတွေတရိစ္ဆာန်ဆိုတဲ့သတ္တဝါတွေချောက်ကြတယ်ဟာကဘာဝဘေးအန္တရာယ်နဲ့ချုပ်ပြီအဲ့တော့ချုပ်ပြီဆိုတဲ့အခါကျတော့သူ့ရဲ့အသက်သိမှကြောက်တော့အာကိုရရှာတယ်။ဘာကြားလဲ။အာကိုရရှာတယ်။ဒါပြီးကိုယ်ကွယ်မှုဆိုတာဘယ်ကလာလဲဆိုလာပြီ။ခထုံးတဲ့နဲ့တဘာဝဘုန်းကြီးပြောတာကိုမယုံနဲ့တဘာဝကြားမကြားဆိုတာကိုပဲဝေဒံမိလိုက်။သိတော့မယ်သိဘူးလေအာကိုရရှာတော့တာပဲ။ဟုတ်ပါရဲ့လား။ဟုတ်ပါပါ။ဒီကနေ့ရှိနေကြတဲ့လူမဟုတ်တိရစ္ဆာန်လေးလည်းဘာကြားလဲ။အာကိုရရှာတယ်။ဟုတ်လား။ဒါဖြင့်ချက်ကလေးပဲဖြစ်ဖြစ်ချောင်းကလေးပဲဖြစ်ဖြစ်ဘယ်တတ်မှာဖြစ်ဖြစ်တဲ့နဲ့ကြည့်ရတယ်သူ့ကိုတတ်မဲ့ဆိုတဲ့အန္တရာယ်ကိုမြင်ရင်သူပါလေလေအားကိုရဆိုတော့ရှူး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 နဲ့ချက်ပြေးနေလို့လားလေသူ့ရဲ့ပုံကိုရလက်လျောင်းရသူ့သူ့ရဲ့အသက်အိုးအိမ်အန္တရာယ်ကိုကောက်ွယ်ပေးနိုင်တဲ့နေရာသူရှောင်လာရှာလာရေးအဲ့ဒါဟာရှာလဲအားကိုရှာဟာရှာလဲဒီတိုင်းနဲ့ဗျလူသားတတ္တဝါတွေကလည်းပါလေအားကိုရှာကြအဲ့ဒီအားကိုရှာတဲ့အခါကျဒီမုန်တိုင်းတန်ကဒီလေတန်ကဒီတော်လဲပြူတဲ့အသံတန်ကဒီငလျင်တန်ကဒီမိတော်ပောက်ွက်တဲ့တန်ကဒီချော်တော်ပောက်ွက်တဲ့တန်ကခင်အောင်ဆိုတော့အာကိုရှာရှာရင်ကနေဘာလို့ရှာပြီးကြတယ်ဆိုတော့ကတော့ဂူတွေတိတ်ဂူတွေပြင်းဝင်냐တပည့်ကြီးတွေတွေ့ရင်တပည့်ကြီးတွေပြင်းဝင်냐ဆိုကြတော့တပည့်မှာတချို့တပည့်တွေမှာအခေါင်းကြီးတွေဖြစ်နေအဲ့ဒီမှာပြင်းဝင်ပြီးအောင်းနေကြဟာကြောက်တုံးကြီးတွေကြောက်တုံးကြီးအကာအွယ်ကြီးတွေမှာနေကြတော်ဘာလို့ကြတာလဲလို့မေးတော့သူတို့အသက်သေးမှဆိုလို့အာကိုအာကိုရှာလိုက်ပါလားဟဲ့အဲ့လိုပုံကွယ်ခြင်းကနေတော့သဘာဝဘေးအန္တရာယ်ဆိုတာကလည်းထန်ပြီးရင်နေမှာပဲချစ်ပြီးရင်ပြတ်မှာပဲဟုတ်ကဲ့လားဟဲ့အဲ့တော့အချိန်တိုင်းဘာဖြစ်လာမလဲမြင်တတ်လာဖောက်ပြန်ဆရာရှိဖောက်ပြန်ပြီးအချိန်တိုင်းဘာဖြစ်သွားမလဲမြင်တတ်သွားမှာဖောက်ပြန်တာလည်းပဲပုဂ္ဂိုလ်တဦးတယောက်ကခံစင်တာမဟုတ်ပါဘူးငြိမ်သက်သွားတာကလည်းပဲပုဂ္ဂိုလ်တဦးသားရဲ့တကိုးတိမ်တော်အာမှုပေါ်နဲ့မြင်တတ်သွားတာမဟုတ်ပါဘူးချစ်ချိန်တန်လို့ချစ်ပြီးရင်ကျဲချိန်တိုင်းရင်ပြတ်မှာခံချိန်တိုင်းခံပြီးရင်ငြိမ်ချိန်တိုင်းရင်ငြိမ်ပါလေရှင်းချက်လိုက်ဟောက်ပြန်ချိန်တိုင်းဟောက်ပြန်ပြီးရင်ပြည့်စည်ချိန်တိုင်းပြည့်စည်ပါမယ်ဘယ်သူမှခံစင်တာမဟုတ်ပါဘူးဘာဝနိယာမကုလို့ဘုရားရှင်ကိုရောမြတ်ကဥတုနိယာမတဲ့နိယာမ၅ပါးဟုတ်လားအဲ့ဒီနိယာမ၅ပါးလို့မြတ်စွာဘုရားပြောတယ်ဗာနိယာမလည်းဥတုနိယာမပြောရင်ဗာနိယာမလည်းဥတုနိယာမသောအားလုံးတရားဓမ္မတွေကဘယ်ပါးသားဝင်တော့
ဟုတ်တာငါတာဝင်လောကမှာကိုယ်ကိုယ်ကျေးဇူးတစ်လုံးရှိလားရှိသလားယေပြောတာပြောလာတာငွေကလေးကဒီကလေးကြီးပြောနေတာပဲဒါနဲ့အဲကိုယ်ကိုယ်ကျေးဇူးတဲ့တစ်လုံးဘယ်ကစလာမှန်းမသိဘူးဒါပြင်ဒုရကကမှန်လားဘာသာတရားနဲ့ကိုယ်ကိုယ်ကျေးဇူးတဲ့တစ်လုံးဒီကိုယ်ကိုယ်ကျေးဇူးတဲ့တစ်လုံးကအရင်စဖြစ်တယ်ဘာသာတရားကနောက်မှာအခုလာပြီလေကိုယ်ကိုယ်မှုမှာတော့ကိုယ်ကခဏတောင်းအာကိုကလေကိုယ်တလုံးထွက်လာတယ်မှန်လားယေကိုယ်ကိုယ်ဆိုတာကိုယ်ကပါတော့အာကိုကကိုယ်ကလည်းကွယ်ကကွယ်ကိုယ်ကအာဖို့ကွယ်ကအာဖို့ဟဲ့မှတ်လိုက်ကိုယ်ကအာဖို့ကွယ်ကအာဖို့ဒါကြောင့်နှစ်ခုပေါင်းလိုက်တော့ပါလေကိုယ်ကွယ်ကဘာဦးလူသားတွေအတွက်ကတော့သူတို့ရဲ့အသက်အုပ်အင်းစိတ်စိတ်အန္တရာယ်ကနေကာကွယ်နိုင်ဖို့အတွက်သူတို့ကရှာလဲအာကိုရှာသူတို့ရှာလိုက်ရတဲ့အာကိုမှုတွေဘာတွေလဲကြောက်တုံးကြီးတွေဂူကြီးတွေအဲ့ဒါသတိအကြီးကြီးဒါမျိုးပေါ့နော်သူတို့ရဲ့အန္တရာယ်ကာကွယ်လို့မထွက်မြောက်ပုခုဝင်ကြတခြားကြောင့်ဆိုင်ဝင်ပေါင်းနေကြဒီကွမဲ့အိန္ဒိယနားကြတာမောင်ကြီးကလည်းအကုန်လုံးညစ်သက်သွားပြီဆိုတော့ကြတော့ဟိုတေချီတဲ့သတ္တဝါတွေလည်းတေချီကြပါလိမ့်လူစင်တဲ့သတ္တဝါတွေလည်းလက်တင်ကြခြေပြလက်ပြန်ကြတေချီကြအခုဆိုပါစေဒီပြစ်သားဖြစ်အပင်နဲ့ချိုးတဲ့အားချိုးမခိုက်တဲ့အပင်နဲ့ကုန်ချိုးမိတော်လောင်းနေရလားဆိုတဲ့အခါကျတော့အဲ့ဒီအန္တရာယ်ကနေလွတ်ကင်းလာတဲ့ပုဂ္ဂိုလ်တွေကအရှုပ်အရှုပ်ဂူတွေကထွက်လာကျောက်ထဲကထွက်လာတပည့်ကြီးတွေကထွက်လာထွက်လာပြီးတဲ့အခါကျတော့သူကပေါင်းစုနေကြတယ်ပေါင်းစုနေကြတဲ့အခါကျတော့သူတို့ရဲ့တီထွင်ကြံစားချက်လူဆိုတဲ့တတ္တဝါမှာဟိုပုံခုတာတော့ပုံခုတာပါပဲဒါပေမဲ့ဟိုတရိစ္ဆာန်လေးတွေကတော့ဒီအသေးကောဒီအယူဆတွေနဲ့သူကဆက်မလာဘူးတဘာဝအတိုင်းနဲ့သူတို့ဆက်လက်ပြီးတော့မှသွားလာလို့ရှာပလိုက်တယ်လူဆိုတဲ့တတ္တဝါကအုပ်စုတွေအပြင်းနဲ့ဖွဲ့လာပြီးတဲ့အခါကျလို့ရှိရင်ဘာဖြစ်လာလဲဆိုတော့ငါတို့အခုလိုကြည်သာဟိုပေါင်းညာတေကုန်ပြီဟာဟိုနွားလည်းတေသွားပြီဟိုကျွေးလည်းတေသွားပြီဟာဟိုလူလည်းတေသွားပြီဟာငါတို့မှာတော့ကြည်သာသွားနိုင်တယ်လာနိုင်တယ်အဲ့တော့ငါတို့ကိုလေငါတို့ရဲ့အတက်အိုးရဲ့စိတ်တွေကိုအခုလိုငါတို့မသိအောင်မင်းငါ့ဆောက်ချောက်တာကမင်းတပိညာဆောက်ချောက်တာကအာမဟုတ်ဘူးပါနဲ့ကိုရဲအောင်းတဲ့ကွာလေကူကဆောက်ချောက်တာအာမဟုတ်ပါဘူးကွာမင်းကလေໃຊ່ງາໃຊ່ນັ້ນຫໍຕໍ່ຕ້ອງໄຊວ້າຍນີ້ແດ່ມັນນະດີໄຊວ້າຍນີ້ກາສະນັ້ນອາຍຸສາດີມານະບາແລ້ວກ້ວຍວ່າອາຈາລະບາໄດ້ລະຕິເປງໂອດີຕິເປງນີ້ກາງາບໍ່ມາເຕອອງກາກ້ວຍໄປດາສະນັ້ນໂຕກະວ່າແລ້ວດີຕິເປງງາແຍອັດຕະທະຄິນຊີຊຸຊິນຕິເປງບໍ່ຕິບາລຸດາແລ້ວອາກູຕິເປງບາລຸດາແລ້ວອາກູອາດີຕິເປງໂອອາກູແລ້ວອໍຄູແດກະນີ້ຖ້ວລະແລ້ວປົກວ່າແລ້ວအော်ဒီကူကြီးကငါ့ကိုမတိအောင်ကာကွယ်ပေးထားတာဆိုတော့ तू ကအဲ့ကူကြီးကိုမဟုတ်တာလေအာကိုလေအာကိုမှုဖြစ်လာပြီနော်ငါတကားလက်ခုနပြောတဲ့အာဒီစစ်ပင်ကြီးခြိုက်ဝန်းကြီးကူကြီးအဆိုင်ဆိုင်ရဆိုင်ရပေါ့အဲ့ဒါဒီအာကိုရာဒီကူကြီးဖြစ်လာကြတယ်သူအာကိုရာကနေတော့ဗာဖြစ်လာတယ်ဆက်ပြတ်လာတယ်အာကိုရာကနေ तू ကတည်းကလည်းငါတို့ကိုတဲ့ဟိုရစ်လို့ကာကွယ်ပေးနိုင်တာပဲဆိုတော့အာကိုရာကလည်းသိချင်ပါဖြစ်လာတယ်ကိုကွယ်ရာဖြစ်လာပါဗျာဒါကြောင့်ကိုဆိုတာကအာကိုကွယ်ဆိုတာကကာကွယ်ရှင်းမလားဟဲ့အသက်စီးစိဥစ္စာအန္တရာယ်ကကာကွယ်ပေးနိုင်တယ်ဆိုတော့မှတစ်ပင်ကြီးတွေကိုအာကိုလာတယ်ခြိုက်ဝန်းကြီးတွေကိုအာကိုလာတယ်ဂူတွေကိုအာကိုလာတယ်တော့ပါပြီနော်ကြောက်တုံးကြီးတွေကိုအာကိုလာအဲဒီကနေတော့တွေ့ရကဘာဝါကပြီးတဲ့ပြန်ရတိုင်းအဲ့ဒီမှာသူတို့ရိုသေးရရလေးနေတဲ့ဖန်တီးကြပါလိမ့်။ဖန်တီးပြီးတဲ့အခါကျတော့ဘာဖြစ်လာလဲဆိုတာအဲ့ဒီတစ်ပင်ကြီးကိုဘာလို့လဲသူတို့ရဲ့ဘာသာဘဝအမှုရာတိုင်းဘာလို့လဲကိုယ်ခွေတော့လား။ရိုသေးသမှုပြုကြတယ်။အလေးအနက်ပြုကြတယ်။အတိမတ်ပြုကြတယ်။ပုံစံတကိုင်းအမှုနဲ့အတိမတ်ပြုတယ်။ဟုတ်လား။ဒုမုဒ္ဒဘာသာနာကတော့လက်အုပ်ချပြီးတော့ဘုရားကိုအတိမတ်ပြုတဲ့နေမှာတော့ဟုတ်လား။အဲသူတို့လည်းသူတို့ရဲ့ပုံစံတကိုင်းတိုင်းနဲ့ညီမမလည်းတဲ့လေတဲ့တော့မယ်သူတို့တဲ့တဲ့ပုံစံနဲ့သူတို့ဒီကံတားတဲ့ပုဂ္ဂိုလ်ရဲ့တိုင်းတယ်လို့လုံးချတယ်။ခေါင်းဆောင်ပုဂ္ဂိုလ်ရဲ့ပြောတကားလို့နားတောင်မလို့အေးတို့အားလုံးကိုမသိအောင်ဒီပညာတို့ကိုကာကွယ်ပေးတာပဲလို့သူ့တို့အားကိုရာဒီနဲ့တို့ယုံကြည်ကြရအောင်ဆိုတော့အဲ့ဒီမှာလဲတစ်ပေကြီးတွေသူတို့ရဲ့အားကိုရာဖြစ်ပြီးတော့အသက်အန္တရာယ်ကိုကာကွယ်ပေးနိုင်လို့ကိုကွယ်ကိုကအားကိုကွယ်ကကာကွယ်ကိုကအားကိုရာကွယ်ကဒါပြန်ဘာသာတရားဆိုတာပဲသိနေမှန်းတော့မသိသေးဘူးဘာသာတရားမပေါ်သေးဘူးဘာသာတရားမပေါ်ခင်မှာဘာလာပြီလဲကိုယ်ွယ်ခင်ဆိုတဲ့စကားလုံးနဲ့က
过关金子的阿姆米亚，过关金子的这个地方里过出个女，但是娃娃讲不讲过不注意过不了，还给你家伙拿么来的，就给你讲么来个言不及了，都阿姑呀下么下出来个多好讲的呢，多讲的呢，讲的，咱们大家过关木，大家啥的嘞，可把五个来干啥，咱们过关木呢，把哪的呀，这都要啥的。国怪木板啥的嘞？哎呀，啥的嘞？把你路国怪木子路吃烂了没？啊，在欧元区内部，干活物业的阿姑呀、小英啊，国怪木子啥吃的烂了？啥子嘞？搞把五个阿姑屋里国怪木冻残了，国怪木子干路吃烂了，好没有？哎，你看那个路大的在干那个嘛，把吃烂了那个叫，我他妈哎，路窄的的哈。哦，昨天一早到菜馆去的，第一杯去的，第一杯去的，啊，那到了那地方了，现在看到那些啊，啥嘞？哦，那收银的啊，把那些伢子说，哦，那得过关了，家里，啊，那那得过关也难，你知道吗？那收银的过关也难，你知道吗？把那伢子说，哦，他有个领导在，就是说，他那啥嘞，啊，在欧元区这里，我打票比较嘛，工作难有的，有的我打票比较嘛，工作难有的，还是有些难家里，哎，你看那个，这些工作把那伢子没了，可不好嘛？奶奶跟你留下一点的。啊，对奶奶的大的这女娃，她爬楼来了，现在看见了吗？是吧？哦，啊，对一个这样的呢，都我们老外的嘛，几家的，他的这边的呀，啥子的来了？我路里边进来，我路沿的不进去，今年几的啦，啥子来了？第一个啦，啥子的来了？没弄马路啊，别啦，啥子咋来了？我路路下呢，我看到哪里路下呢？哦，他都路边上来了，把皮来下的，表皮。那个阿伯在刚刚在叫那个叫别阿东阿婆的，拿他回家，拿到人家那边了嘛，还他妈，这个的话呢，拿到没有不如关来呢啊，啥东呢啊，还得这边呢，还得年纪，还得呢，还得哩，阿罗看这边了，看这边了，个了，马哈别马个呼光明啊，别马几个看这边了，好哪里？现在哪里？干嘛？干嘛？现在住哪里的嘛？人马鸡子嘞，这个龙山领导嘛，包包开，好比侬，人马鸡啊，看谁被打的，第一、第二、第三、第四、第五的话，阿六个，不都看谁拿来？人马鸡啊，把这个谁家拿到，不都看谁拿来嘞？阿拉人马鸡啊，看谁拿？比如你侬阿六，阿古六，你那家那三那到哪了？多少看谁被打打的？第一的、第二的、第三的、第四的、第五的、第六的、第七的、阿六个人马鸡啊，看谁被打？没有也在欧元区的那个话，哎呀，阿龙芝麻叶摆菜呢。哎呦，芝麻叶个嘛，有的嘛，你大人家农民占不他们所以，哎，芝麻叶没有上小麻烦，是不？阿龙们咱们阿弟呢，农家人家里多，他们阿弟个么是多，我可把我干住哪里？去在浙江么了？哎，这个龙哥嘛，哦，好的，就这嘛，国外人嘛么是多，么是多？哎呀呀，老家就不住他这那个地方来嘞，芝麻叶。人马一夜的生感标的人马过程来好而且人马过程来好标的不过夜不恰比的不过夜松马比的不过夜这个龙安龙骨啪啪陆松的这个龙比八龙啪啪啪啪出来是咖啡啪啪出来吧嘞先马咖出来先咖人马咖出来人马咖克里亚马咖出来克里亚咖还都没过呢他们都还是没有人新农民包扎标的这个我拿到人住包扎啥的都是东家的乌龟多方便呢他们把那苏达把嘞这个慢把那苏达把嘞要不要把那苏达把嘞嘞哦人们呢我有几多刚刚这样标的这个好比呢我人们一过来呢拉新标的不用呢对于对于可能就接他们要对他的人马一个攀升的，俺的人马一个攀升的路，他得到来的雄鸡都也是吧？俺大哥，人们呢发达了快。哎呀呀，那个人马一攀升的路，雄鸡那家的不够帮我，人们呢发达，发达了耶！咱们说啥了嘛？发达出来，人们呢发达，佛教发达，克里安发达，伊斯兰发达，基督发达，穆罕默德发达，发达的怎么样的？阿里巴达巴达巴达说阿弥陀佛嘛，白巴达啥去哪里？也门那巴达，噶巴巴嘛白巴达啥去哪里？也门那巴达啥点火爆哪里了嘛？
是不是第一过过去过过去这个路上你去好了不好了啊这过一时间我加过来不啊过下一个里头过过去你去哪里头这第一路过过家里有地家里可能家里故意的过有地家里可能家里过过家里这边一级的啊拆完一级叫东西的你过过家里去过家里可能家里那个老干的这个年纪印第安人干嘛说起要么积极的声音都不知道多少了故意的声音不知道多少了叫东西的多少了这个年纪好没能这个年纪我一路年龄啊这些我一路江湖带毛病拿我一路啊啊我一路江湖带毛病加了嘛我必然上啊不过我一路积极的哎你们说这些我黑度啊没有这么一点这些三里的冲冲给他们说那那所以说哎哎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 哎他那个年龄上不去了，哎，那个老年人了，他这一代没年轻人了，他不会老跟那老人不提劲了。这个年纪，哎呀，那个嘛，哎，就特别年龄，过过几个，叫东西都太老了，这个年纪，心里那点，干嘛我个最高的呀？哎呀，那个的阿夏嘛，阿夏嘛，这有个老板走路的嘛，阿夏嘛，干嘛不嘛？走路啥的，不提那嘛来说嘞，哎呀，那个。阿夏嘛，这里结束的难啊！他老板哪个爸爸嘛，这比较嘛，就有一点难了，对不对？啊，对个呢，国会木共产的，个把乌干达是没行的。他讲么子，国会木低价么，西价嘞，再讲么子，哎里难个嘛，这个呢的 ，cruise 都可是那个八大一十块，都有啥，都有啥，都蛮难，蛮难，知道嘛？八大一五块的呢，这个呢的，是不是那么送来啊？这呢，低价，低价，sik lumi wa le tru sik ba ra ma da ni amande ya islam ala islam ba da amande ya hindu ga ma sat chi da tru ga ma amande ya san nei na le sat chi da le ara na ta pwe le sin na na di ka ne di tat lo ma pi nei kai ni do ba ra yi su pwe da di ka ne di he ya na na ma shi ni do mae ta ba chang le lo mi ko kwa mu phong san ni man lo la ma man di lo la ma man di lo la ka ka mi cha ka ara ko kwa mu ne ba da ya bu yin sa phet le国管部干，你知道吗？把他这个怎么这样搞来的？爹妈一潘森来是那是干部，爹妈几潘森来是到是干，是干里干的。爹妈几个爹妈是干的干的，帮来着爹妈那干的，就搞来的。现在，哎，爹妈那干的搞来的，国管部呢干的也算的搞来的。哎，你那你知道吗？就是那爹妈一啊，国管啊，爹妈一啊，潘森干的，比如爹妈一啊，啊，比那个叫猪老干的。आलो तू ये तमन्नो रे छुटारे तू ये तमन्नो रे अब्दुल्ला शिवा विष्णु प्राम तो आवा लोक दा सोरा तदी असा छिरे ना मिंजी को या ओ चेक चेक लाबी अरे ना निदा मा दी जमाई को तकारा दी ना मिंजी को आ को का उदा शिवा विष्णु प्राम तो आवा लोक तरा को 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 सिका मोदा बारी ले या मले तते का जरो अरे मा ना मिंजी को या ओ बेरे तू आ छोजी को लो मा ले जा रे मेरे द्वारा मे छिरे रे छिरा बे ओ ममी बुरे द्वारा मे या हु मति रे लु मेला को मटट जा लु का छिरे ไอ้เจ้าพูดได้อัตเตติกากองวาชีมาชิสกะลงอัตเตเสยะขอละหลายะยงจีกู้กวยไปแล้วมาหอดเด้ดินัตตมันดอริหานะมินีกูวาหาโชจีโกโลมานี่เอริโชจีโกโลงกะเรนัตมินีกูยอกโชจีโกโลงเอริกะเนปูโซกวยดิเลุยะเมะเนาะอะมาโมข่องลาเดยีช้านลาเดมุนไนเนชานลาเดอัตเตจอกดิมะลาเดยอกะเปะดิทูลาเดကလေးဖြစ်လာပြီဆိုရင်တဘာဝကြောင့်ญาတိဥတုကြောင့်ကုလူနေရမှာပါလားလို့တွေးခေါ်နိုင်တော့မှန်ကန်တဲ့အမှုများရှိဘူးမရှိရတော့ဘာဖြစ်လာလဲဆိုတာကတော့ဟာပိုးကြရင်လည်းပဲမင်းတို့ငမင်းကြီးတို့မယုံသေးလို့ဒါငမင်းကြီးရလို့ထားတာမသိရင်လည်းဟာဒါငမင်းကြီးသုံးကြိုက်လိုက်တာအဲဒါမျိုးလေးပေါ့နော်အဲ့ဒါရှင်ဝါကမတင်တယ်လို့ဗိရှင်ဝါကမတင်တယ်လို့ပရမတောကမတင်တယ်လို့ဘဝလောကတရကမတင်တယ်လို့အဲ့ဒါနဲ့ဒါရင်သူတို့ရှင်းတာဘာလို့လဲကိုပူဇော်ရမှာပေါ့ဘာရင်လည်းပူတော့မလဲအဝန်နမင်းကြီးရပဲတယောက်လေကိုရနမင်းကြီးပဲတယောက်လေကိုရပါဗျာဓမ္မနာဘာသာတွေလာဘူးနော်အဲဒီကနေကနမင်းကြီးကိုရချိုကြီးကိုလုံးကနေကမှပူဇော်ကြဆုံးဆိုဘာလဲသူတို့ကတဲ့ဟိုသူတို့ကပူဇော်လို့ရှိရင်တဲ့လူသားတွေရဲ့တတ္တဝါတွေရဲ့လူသားမှမဟုတ်ဘူးတတ္တဝါတွေရဲ့လင်ကြောင်းတွေးနေပူဇော်မှစိတ်တယ်ဆိုတာအမှဗလိနတ်သာပူဇော်ပဲဆိုလာပြီအဲ့ဒါကိုပဲအစ်စ်တက်လာတော့ဘာလနက္ခတပင်ပွဲလို့ခေါ်ပါတယ်
အဲ့တော့ဂလိနတာဆိုတော့မှဘာလို့မင်းသားကိုရမင်းသမီးကိုရဇာမင်းတဲ့ပုဂ္ဂိုလ်ဒီပေါ့နော်ဇာမင်းတဲ့ပုဂ္ဂိုလ်ကကိုရအဲ့လိုမျိုးခေါ်တာပေါ့နော်အဲ့တော့ဒီပူဇော်တဲ့နေရာမှာအနုဆုပ်ကိုဆုပ်ကိုတော့မပူဇော်ရဘူးတဲ့မြင့်မြတ်သောဇာမင်းကြီးတွေဖြစ်တဲ့တကြောင်မြင့်မြတ်သောအသင်္တန်းတွေတော့ဇာမင်းတဲ့ပုဂ္ဂိုလ်တွေဇာနိုင်တဲ့ဇာမင်းတွေသူတို့ပဲရွေးချယ်ပါကြတာပဲအဲ့တော့ခတိယအနုဆုပ်ဇာမင်းတွေကမင်းမျိုးမင်းတွေဆိုဇာမင်းတွေဆိုတော့မှမင်းသားကိုရမင်းသမီးကိုရစင်ကိုကောင်မြင်ကိုကောင်နွားကိုကောင်ကျွဲကိုကောင်စိတ်ကိုကောင်ဝက်ကိုကောင်ချက်ကိုကောင်ကုကနန်းကြီးတို့ဘာလဲနာမည်ကြီးကိုရောက်ဆိုလို့ရှိတာတော့ကိုရောက်ကိုကိုမျိုးသောတတဝါတွေတမျိုးလျင်ကိုကောင်တမျိုးလျင်မနကောင်လဲကိုကောင်တမျိုးလျင်ကိုကောင်အမျိုးပေါင်းကကိုမျိုးကိုကိုလီ77 77နှစ်ပေါင်းကိုပဲမှတ်သားယောဂီတွေအိမ်မီမှာချက်ကားတဲ့ကိုနဝင်းမိုးနဲ့မှသိဆိုတဲ့ကိုနဝင်းစကလုံးကြီးကျမနာပါဠိကသင်္ကလာရှင်မလာဤသီရကသုံးပုံမှာကိုနဝဲဆိုတဲ့စကားလုံးလုံးဝမရှိပါဘူးယောဂီတို့ကြက်ရလဲလို့တရားနာရဆိုတာအမှန်နဲ့အမှားကိုဝေဖန်ပြဖို့အမှန်နဲ့အမှားကိုခွဲခြားသိဖို့တရားနာတာတရားလဲနာသေးတယ်ရိုးရလန်းကနေပြန်သွားကိုယ်ပွယ်မှုဆိုတာလဲသုံးနေကြတာပဲဘာမှလည်းမသိဘယ်ကစာမှန်းကမသိဘူးဘာနာတရားလဲသုံးနေကြတာပဲဘယ်ကစာတယ်မှလည်းမသိဘူးဒီလိုရောင်ချာကြတဲ့အခြေအနေကိုငါတို့သိများခဲ့ပြီဗျာ။ဟုတ်ပါပြီလား။ဟုတ်ပါပါဗျာ။ဒါအခြေအနေတွေကနားလည်အောင်လုပ်ပါ။ဟုတ်ပါပါဗျာ။ကောင်းပြီ။အဲဒီမှာတခါတဲ့နတ်မင်းကြီးကိုရောက်ကိုပူတော်ကြတယ်ဆိုတော့လက်ချောင်းပွေးနေတယ်။အဲဒီကနေဂလိနတ်စာပူတော်ဘက်ကနေပါဠိနခတ်။ပါဠိနခတ်တပင်ပွဲကနေဖြစ်စဉ်တက်လာတာပါလေဆိုနတ်ကနာပွဲ။ဘာပွဲလဲ။နတ်ကနာပွဲ။အဲ့တော့ဒီကနေ့ဝုံကျန်ဝုံကျန်နဲ့တီးဆိုကခုံတော့ပါဟုတ်ကဲ့လို့ဒါလို့ရောကြီးရောရနဲ့လုပ်နေတဲ့နတ်ကနာပွဲတွေမရှိလားရှိလားရေးအဲ့ဒီနတ်ကနာပွဲဘယ်ကဆင်းသက်လာလဲလဲဇမနာဘာသာကဆင်းသက်လာတယ်။နတ်မင်းကြီးကိုရောက်ကိုပူဇော်ပွဲကနေတော့မှလေကြောင်းသွေးကြီးရကနေဆင်းသက်လာတယ်။ရှင်းမလားလေ။အစ္စလမ်ဘာသာစကားနဲ့ကြောင်းတာဟာလာလို့ရကနေဆင်းသက်လာတယ်။အမှုချက်။ဒါကြောင့်မလို့၎င်းနတ်ကနာပွဲတွေကိုသီလဗတ္တပရမတ္တလို့ခေါ်တယ်။သီလဗတ္တပါဒံလို့လည်းခေါ်တယ်ဥပဒေနဲ့ပြောရင်သီလပဒပရမတ္တသီလကိုချစ်တရားနဲ့ပရမကချက်လုံးနဲ့ဝါတနိပတ္တဆက်ချက်ဆိုလာကတော့သီလပဒပရမတ္တသီလသမားရဲ့ပညာသိက္ခာသုံးပါးနဲ့ဆက်ချင်တော့အဖြစ်သူများအတက်တက်ကဗျာသတ်ပြကြပါလက်ကြောင်းတင်းနဲ့ပြီးတော့မှပူတော်နေမှတော့တချို့များဂတိတိရှိတဲ့ချက်အရှင်နဲ့လက်ကြောင်းတင်းနဲ့ပြီးတော့မှရှင်းနေပြီဆိုတော့ဒီဂတိတိရှိနေတဲ့အရာတွေကဟုတ်ကဲ့လားအဲ့တော့ဒုဒကာသမားတွေဒုသားတွေဒုသမီးတွေဟာဘာပွဲတွေရနေရတယ်နော်ဘီအေတို့ဘီအက်စ်တို့စရိယာပြည့် MBBS GB LLB ဘာပွဲတွေရရဘာအင်ဂျင်နီယာဘာတောက်တာဘာဆရာဝန်ဘာပွဲတွေရနေရနေကိုယ်ကွယ်မှုတကယ်မမှန်သေးတဲ့ကာလပတ်လုံးမောင်နှုတ်မီးတို့ရထားတဲ့ဝက်ပညာကြီးမဲ့ကိုနေကံကိုကျေးဇူးမပြုနိုင်တဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့ရည်ရည်ရှင်းမာတဲ့နဲ့ပြောမယ်ဆိုရင်၎င်းဉာဏ်မှန်မှန်များလို့ဒီမိစ္ဆာဉာဏ်နေတယ်။ဘာဉာဏ်နေလဲ?မိစ္ဆာဉာဏ်ပါဗျာ။တော်ကြရလား?မှန်ပါဗျာ။ကဲကောင်းပြီ။ဒါပြေဆိုရင်သူကမှန်တယ်မှန်တာ။အဲ့ဒီကိုယ်ကွယ်မှုကနေဘာဖြစ်လာလဲ?ဘာသာ။ဘာသာမှဘယ်ဘာသာအစလာလဲ?ဇမနာဘာသာ။ဇမနာဘာသာရဲ့ထုံးတန်းစင်လာထုံးအဖွဲ့တွေကိုပြောပြီ။အဲ့ဒီဗလိနတ်ကရင့်နှက်ပူဇော်ဘဝကနေစစ်ဘာဖြစ်လာလဲဆိုတော့လူရားတဲ့အပူအလောင်သောတာတွေဂျာတကကျင်းဝဲခြင်းနဲ့ပူလောင်မှုကငြင်းရင်းခြင်းနဲ့ဟဲ့လို့တရိစ္ဆာန်ကြီးတွေမဖြစ်ခြင်းဘူးဟဲ့လို့ပိတ်တာကြီးတွေမဖြစ်ခြင်းဘူးဆိုရင်ကျင့်စရာရှိတာကိုကျင့်ရမယ်ပဲ။ဘာမှအရင်ကျင့်ရမလဲ။သုံးခုံသက္ခာရေငောဒီလောင်စူးပေါ်အိတ်တဲ့အကျင့်ပြာပေါ်အိတ်တဲ့အကျင့်နေလန်းတဲ့အကျင့်ခက်ခက်တုံတုံအေးနေတဲ့သောမုံလာပြီနတ်တော်လာပြီကြာတော်လာပြီတူရဲလာပြီစသည်ဟာပြီအေးဒီချမ်းပြီတော့ဘုရားအိန္ဒိယနိုင်ငံဂျင်းနာမျိုးတို့ဘာလို့ဆိုလို့ရှိရင်အစီရောက်တည်လို့ဆိုလို့ရှိရင်သူရင်ခဲမြောင်နေတာခဲလောက်အောင်ကြီးတာအလမတန်အေးတဲ့ဒီကလေအဲ့ဒီခက်ခက်တုံအောင်ကြီးခဲမတဲ့အေးနေတဲ့ဒီထဲမှာဆက်ရမယ်ကျင့်နေမှာနေချစ်ချစ်ကောင်အိန္ဒိယနိုင်ငံဂျာတို့သိချမ်းတာဒါကြောင့်မလို့ဘင်္ဂလားဒေ့ရှ်တို့ကနေသတိဖြစ်တဲ့ဘင်္ဂလားဒေ့ရှ်တို့ဘာလို့ဆိုတော့တဘာဝရာတိကုတ္တမြေမိတဲ့အမြဲခံရတာတို့ပါအိန္ဒိယနိုင်ငံက
ဒီကမ္ဘာရာသီဥတုကအလူလက်ခံဆုံးကမ္ဘာမှာအလူလက်ခံဆုံးနိုင်ငံတွေပဲနိုင်ငံတွေကောင်းပြီအဲ့တော့အလုံးမတန်ကုစရာရှိလဲနင်းနေစိတ်ထွက်လာအောင်မရအောင်ချစ်ချစ်တောက်အောင်ပြုတယ်အင်းလျာရှိလို့သူရိခဲမတတ်ကိုအေးလာအဲ့တော့ချစ်ချစ်တောက်အောင်ပြုတဲ့အချိန်မှာနေကိုမော့ချင်냐အောက်ကမိကိုဟဲ့အဲ့လောက်ကြည့်လို့မှဘာဖြစ်လာလဲဆိုတော့လောကကြီးမှာနေခြင်းနဲ့ပျော်ခြင်းနဲ့ပါးခြင်းနဲ့မတော်မတရားလုပ်ခြင်းနဲ့စိတ်တွေကုန်ခံသွားအောင်လို့တဲ့ခန္ဓာကိုယ်ကိုညှင်းဆဲပေးရမယ်ဆိုတော့မှတုံးကိုယ်စေခာရေငုံမိလုံးပြီးတော့အငတ်ထားတယ်မသားမတော့ပဲခြင်းတယ်မသားမတော့ပဲခြင်းရတယ်ကပြီးတဲ့အခါကျတော့သူဘာလုပ်ကြလဲဆိုတော့စုဖို့အိတ်တယ်ကြောင်ဖို့အိတ်ကြတယ်မသားမတော့ပဲခြင်းရမထထမ်းခြင်းရဒါမျိုးလေးတွေပေါ့လေဘာဖြစ်လဲဘာသာကနေပြီးတော့မှရှင်းသုံးမှုဖြစ်ပေါ်လာပြီကိုယ်ကွက်ခြင်းဘာသာနဲ့ရှင်းသုံးမှုအဆင်းသိကြောင်းလဲတာပဲနော်ဒီကဏ္ဍကအဲဒီကနေပြီးတော့မှဘာဖြစ်လာလဲဆိုတဲ့အခါကျတော့တို့ဒီလိုနဲ့တုံးကိုယ်သက်ကရင်ုံမလို့တို့ရဲ့ဆရာကြီးတွေကလည်းခေါင်းဆောင်တွေကပြည်လဲမက္ခလိခောတလာအဇိဒစေတကမလာသိသိနိကန္တနန္ဒပုဒ္ဓတင်စရာဗေလတဗုဒ္ဓစသည်အရင်ဒိဋ္ဌိဆရာကြီး6ယောက်တို့ခေါင်းဆောင်ကြီးတွေပေါ့အဲဒီခေါင်းဆောင်ကြီးတွေရဲ့စကားမှုအားလုံးတော့သူတွေကစုပြုံစုပြုံစုပြုံဝိုင်းဝန်းတော့ကနားထောင်ကြတာကအင်းအားပရိသတ်တွေများလာတဲ့အခါကျတော့မက္ခလိကလည်းပဲမက္ခလိကလည်းသူတို့ကငါဖျားပဲမက္ခလိကောတာလည်းအဇိဒာတိတကမလကလည်းငါဖျားပဲသူအုပ်စုနဲ့သူတို့ဗျာသူအုပ်စုနဲ့သူကသူအကျိုက်နဲ့သူအကျိုက်နဲ့သူအကျိုက်နဲ့လိုက်လို့မကြတော်တော်နဲ့သူဖျားငါဖျားသူဖျားငါဖျားဆိုတော့မှဒီဒိဋ္ဌိဆရာကြီးဆိုတော့ကဖျားလို့နေကြအဲ့ဒီတရားလုပ်နေကြရင်ကနေတော့ဗြဟ္မဏဘာသာနဲ့ဘလို့နေလာဆက်ခဲ့တာပဲ။ယောဂအစုံဒုတိယအလောင်းတော်သိတ္တကမင်းသားရဲ့အဖြစ်ဖြစ်သောသုတ္တရဏမင်းကြီးနဲ့အမိမာယ။မိတော်ခေါ်မိတော်အပါဝင်ကပိလဝတ်မှာရှိတဲ့သူတော်မျိုးတော့အားလုံးကလည်းဗြဟ္မဏဘာသာဝင်တွေ။ဒါကြောင့်မလို့အရှင်သာရိပုတ္တရာရဲ့အမေကြီးသာရိပုတ္တင်းမတို့လည်းဗြဟ္မဏဘာသာဝင်။ဆိုလိုတာကဗျာဖယားလောကအလံမပွင့်ခင်တုန်းကအားလုံးတော့ကဘာသူကဘာသားတို့ဒီတော်တော်များများဒီဗြဟ္မဏဘာသာဗြဟ္မဏဘာသာနဲ့ဘာသာဝိမုတ်တိလည်းရှိတယ်။ဘာသာဝိမုတ်တိဆိုတာဗြဟ္မဏရဲ့တရားကိုယုံကြည်တာလည်းမဟုတ်ဘူးလားလက်ခံမှန်းတာတုတ်တူနေတာဘာလို့လူလည်းရှိတယ်။တကယ်လဲဗြဟ္မဏဘာသာရဲ့တမန်တော်ကြီးတွေဖြစ်တဲ့ခုနဖယားဖယားဖယားလို့ဆိုရတော့မဂ္ဂတိခေါ်တာလားအဇိတကိတကနာသိသိနိဒကနာနာလာပုဒ်တင်စရာဗေလကပုဒ်တာစတဲ့ရည်ဒီဒိဋ္ဌိဆရာကြီး6ယောက်ကလည်းပဲသူတို့ရဲ့အဆုံးအမအပြောတွေကပါလဲဗြဟ္မဏဘာသာဗြဟ္မဏစကလုံးတွေကအယူအဆအသွေးခေါ်တွေကိုလည်းသူပြန်ယူလာခဲ့ကြပါပဲ။ဒါကြောင့်သူတို့အားလုံးကလည်းပဲဗာလဲယမနာဘာသာပဲဘယ်ဘာသာလဲယမနာဘာသာလဲသူတို့ရဲ့စင်လာထုံးပွဲကဲကောင်းပြီလောကနဲ့ဒုတိယရှင်ကိုယ်တော်များအလောင်းတော်လေးမွေးလာဒုတိယရှင်ကိုယ်တော်များအလောင်းတော်လေးမွေးလာပြီမွေးလာတော့ကဲသူတို့ပြောရှင်းညာကျုပ်ကိုပွားများအားထုတ်ရင်းနဲ့ဒါတောက်နေဘုဒ္ဓဘုရားတမန်အားလုံးသိနေတာထားကြအောင်နော်အဲ့ဒါလောကလည်းဖျားပွင့်လာပြီပေါ့ဘယ်သူပွင့်လာပြီလဲဖျားပွင့်လာပါဘူးဖျားပွင့်လာအဲ့တော့ဖျားပွင့်လာပြီဆိုတဲ့အခါကျတော့တွေးကြည့်လိုက်ဖယားပွင့်လာပြီဆိုတော့တို့ယောဂီတို့ဘုန်းကြီးတို့ကိုယ်ပွင့်နေကြတာမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားပွင့်လာတယ်ဆိုတာကမြတ်စွာဘုရားကောင်းမြတ်လာတာလည်းမဟုတ်မြေကြီးကဝါးကလေးခေါ်တာလည်းမဟုတ်ဘူးဟုတ်လားယေလူသားစစ်စစ်ကနေတော့မှအဖေလူသားသုတ်တော်ဒနာအမေလူသားမေတော်မာယာကလည်းတဘာဝအတိုက်ဝေးခွာလာတော့လူသားကဖြစ်တော့တို့မြတ်စွာဘုရားအဲ့တော့လူသားကနေတော့မှတဏ္ဍလူသားဘဝကနေတော့မှဘာဖြစ်လို့ဘုရားဖြစ်တာလဲဘာတိလို့လဲသစ္စာတိလို့အားလုံးယောဂီတို့ဘာတိလို့လဲကောင်းပြီအဲ့ဒါသစ္စာဆိုတဲ့အမှန်တရားအဲ့ဒါဒီသစ္စာဆိုတဲ့အမှန်တရားကလည်းဘာမှရှိတာလည်းမရင်ခန္ဓာမှာရှိဘာမှရှိတာလဲဒီခန္ဓာမှာရှိတယ်ဘယ်လိုအမှန်တရားတွေရှိတာလဲမင်းကကြတာမဟုတ်ရှင်လဲမနာရှင်လဲမသိရှင်လဲဟုတ်လားဟုတ်ပါဘူးဒါကိုဥရနာယပြရတော့မမှန်ပါဘူးလို့ဘယ်ပါတာဝန်ကမှမမြင်ဆိုနိုင်ဘူးကိုယ်ချင်းတရားနာချင်းတရားအမှန်တကယ်လောကကြီးမှာမရှိလားရှိသလားယေရှိကြလို့လည်းပဲလက်ခံတိသိလက်မခံတိသိခရိယာသင်္ကြန်ကိုအစ္စလာမ်သင်္ကြန်ကိုဂျိမ်းသင်္ကြန်ကိုမဟာမေရီသင်္ကြန်ကိုဗုဒ္ဓဘာသာသင်္ကြန်ကိုဟုတ်လားယေသင်္ကြန်တို့နဲ့အတိအကျမရှိလားရှိသလားယေအာဇမသင်္ကြန်ကိုတရုတ်သင်္ကြန်ကိုမြန်မာသင်္ကြန်ကိုရှိနေကြတာပဲဘာလို့လူမျိုးစုတိုင်းအကုန်လုံးပါပြရတော့သိရကရဝအနန္တရာယ်ပါပြရတော့ဒါရှိလို့လည်းယေဟုတ်ပါပါဆိုရင်သိချင်းဒီအမှန်တရားပဲကိုချင်းဒီနာချင်းဒီပြိဿနည်းတွေကအစကိုနာချင်းနဲ့မကင်းနိုင်ပါဘူး
်ဘာလို့ဦးရနာရသိရတာဘသူရဲ့လမ်းတလဲခန္ဓာရဲ့လမ်းတယ်ဘသူရဲ့လမ်းတလဲအဲ့တော့ဒါရီခန္ဓာဒါခန္ဓာရဲ့လမ်းစဉ်ပဲဥနာတိဆိုတဲ့သဘောတဘာဝတတိကိုစတင်ပြီးတော့မှဟောလောကကြီးမှာတော့ကိုရနာရသိရတာသိတယ်ဘာဖြစ်လို့ကိုရနာရသိရတာလဲဆိုတော့အရင်အမြင်ကိုတို့မစားတတ်ကြဘူးဟောကိုရနာရသိရတာဟိခန္ဓာရှိလို့ဆိုတော့မှန်ကန်တော့သူကသူ့ကိုတော့လောကနဲ့ဖျားမပွင့်ပြီးမှမကြဘူးလေရှင်းလိုက်ကြလားဟောဒီဒီဘုရားမှာဖျားဖြစ်တော့ရောပြီလို့ကိုကိုွယ်တဲ့မြတ်စွာဘုရားကြီးပါတိလို့ဘုရားပြတာလဲသစ္စာတိလို့ဘုရားပြသစ္စာဆိုတဲ့အမှန်တရားဘာမှရှိလဲထောက်ပြတဲ့အမှန်တရားရဲ့လည်းဘာမှလဲခန္ဓာမှာပဲဖြစ်စည်းတဲ့အမှန်တရားကလည်းဘာမှတော့ခန္ဓာမှာပဲဟုတ်လားဤနှိမ့်ဆက်တဲ့အမှန်တရားလည်းဘာမှတော့ခန္ဓာမှာပဲမရှိလားရှိလားဟုတ်ပြီဒီခန္ဓာမဲ့ထောက်ပြလိုက်ဖြစ်စည်းလိုက်ထောက်ပြလိုက်ဖြစ်စည်းလိုက်ဒီသဘောတရားတွေဒီခန္ဓာမှာပဲရှိနေတယ်အဲ့ဒီခန္ဓာမှာရှိနေတဲ့ထောက်ပြဖြစ်စည်းနေတဲ့အဲ့ဒီသဘောတရားတွေအဲ့လိုလိုဖြစ်တာမဟုတ်ဘူးဘယ်ဘရားနာမလဲဖန်ဆင်းရတာမဟုတ်ဘူး။တရားရှင်မှာကဖန်ဆင်းရတာမဟုတ်ဘူး။အတိတ်အတိတ်ဘဝအတိတ်အနန္တရာအနန္တရာဘဝဘဝလုံးကလည်းပဲယောဂီတွေလို့အိုခြင်းစုနာခြင်းစုသိခြင်းစုပြန်ပြုလာတွေ့ရလားယေ။သိရပါဘူး။သိရ။အဲ့တော့အိုရနာရသိရတာချမ်းသာတာသိရတယ်လား။သိရပါဘူး။သိရလို့ပေါ့ဗျာ။အိုတော်လည်းညီးနေတာပဲ။နာတော်လည်းငိုးနာပဲညီးနေတာပဲ။သိတာနည်းကြတော့လည်းပဲမသိခြင်းနဲ့သိတာတော့အိုချအော်ချညီးချသွားချတောင်းပန်ချတူချူချအမေကဲပါအမေကဲပါတာရဲကဲပါမမေကဲပါအောင်ဒါကိုမိလာပြန်ပါပါဗျာမှန်လားဟုတ်ပါပါဘာမလို့လဲဆိုတော့ကိုရနိုင်ရတရားချမ်းသာလားဆင်းရဲလားဆင်းရဲလို့ပါဗျာချမ်းသာရင်ဘယ်သူမှသိကလည်းမဟုတ်ဘူးဗျာမှန်ပါဗျာရှင်းလားဟုတ်ပါပါဒါပေမဲ့နာရင်ဘယ်သူမှမအောင်ဘူးဗျာဒါပေမဲ့နာလို့ခေါ်ရတယ်ဆိုတာလဲချမ်းသာလားဆင်းရဲလားဆင်းရဲလို့ပါဗျာဒါပေမဲ့ကိုလို့ညီးရတာလဲဆင်းရဲလို့ပါဗျာဒါပေမဲ့ဖြစ်တာလဲဒုက္ခဖြစ်တာလဲဒုက္ခပါဗျာအဲ့တော့ဩဒီခန္ဓာကြီးကโอนาติဖြစ်တဲ့ဒုက္ခတွေနဲ့စုပေါင်းနေတဲ့ခန္ဓာကြီးပါလားโอนาติမွဲခွဲဖြစ်ပြက်နေတဲ့စုပေါင်းနေတဲ့ခန္ဓာကြီးပါလားโอนาติမွဲခွဲဖြစ်ပြက်တဲ့အပေါင်းအစုကြီးပါလားအပေါင်းအစုဆိုတာပါဠိလိုပြောရင်ခန္ဓာပါဠိလိုပြောရင်ဘာလဲခန္ဓာဆိုတာမြန်မာလိုပြောရင်အပေါင်းအစုမဟုတ်ခန္ဓာဆိုတာမြန်မာလိုပြောရင်ဘာလဲအပေါင်းအစုပါဗျာအပေါင်းစာလို့သုံးတော့ခန္ဓာမြန်မာလိုပြောတော့အပေါင်းအစုစာလိုပြောတော့မြန်မာလိုပြောတော့ဘောကြပြီနော်ခန္ဓာခန္ဓာခန္ဓာလို့တော့ပြောဆိုနေကြတယ်ဘယ်ဟာကိုခန္ဓာပြောမှန်းမသိဒီကနေ့ခန္ဓာဆိုတာသိပါပြီခန္ဓာဆိုတာဘာပြောတာလဲခန္ဓာဆိုတာဘာပြောတာလဲအပေါင်းအစုအားလုံးသဘောကျတယ်နော်အဲ့တော့ဒီခန္ဓာဆိုတဲ့အပေါင်းအစုအဲဒီပေါင်းစုနေရတဲ့ဆိုအိုခြင်းသဘောတွေနာခြင်းသဘောတွေသိခြင်းသဘောတွေဖြစ်ခြင်းသဘောတွေကျက်ခြင်းသဘောတွေပေါင်းစုနေတယ်။ဟုတ်ပြီနော်။အဲ့တော့ဒီပေါင်းစုနေကြတဲ့အတွက်ကြောင့်မလို့သူ့ဘာခေါ်လဲခန္ဓာ။အဲ့တော့ဒီလိုအိုနာတင်နဲ့ဖြစ်ဒုက္ခကျက်ဒုက္ခတွေပေါင်းစုနေရတဲ့ဘဝဟာတဘဝတလားဘဝတိုင်းလား။ဘဝတိုင်းပါဗျာ။ဒါနဲ့ရုပ်တွေလို့မသိခဲ့ပါဘူး။သိခဲ့တယ်လားယေ။မသိခဲ့ဘူးဗျာ။မသိခဲ့ဘူး။အဲ့တော့မသိခဲ့လို့လည်းပဲဒီလိုခန္ဓာမျိုးဒီလိုဘဝမျိုးဟုတ်ဘွားလိုချင်ဒီဘွားလိုချင်လိုချင်ရတဲ့သူတွေတောင်းညဟုတ်လားသူတွေတောင်းတော့ကုသိုလ်ကောင်းမှုတွေလောက်ကြသူတွေတောင်းညတောင်းပြီဆိုတဲ့ကယောဂီတွေတိတောင်းလားမတိတောင်းလားမတိတာကအဝိဇ္ဇာသလားလို့ပြောတော့အဝိဇ္ဇာမြန်မာလိုတော့မတိတာဘာသူအကြောင်းမတိတာလဲခန္ဓာအကြောင်းမတိတာဘာသူအကြောင်းမတိတာလဲဘာသူအကြောင်းမတိတာလဲဟုတ်တယ်ခန္ဓာအကြောင်းမတိကြအဲ့မသိတဲ့အကြောင်းလို့ရောက်လို့ဟိုဟာလို့ဒီဒီဟာလို့ဟိုဘွားလို့ဒီဘွားလို့နတ်ဖြစ်ရင်ကောင်းပါပဲမြန်မာဖြစ်ရင်ကောင်းပါပဲလူဖြစ်ရင်ကောင်းပါပဲကောင်းပါလေကောင်းပါမယ်နဲ့ဆိုတော့ဩဘယ်မှရရဥနာတိဒုက္ခတိရမယ်လို့သိပြီးတော့လူရှင်နာကမသိလို့လားယေမသိတာကလူရှင်နာကမသိပဲနဲ့လူရှင်လူရှင်တော့ပြစ်လို့ပြစ်လို့တော့ရရှိရရှိတော့ချမ်းသာကြလားဆင်းရဲကြလားဆင်းရဲကြမို့ဘာသစ္စာလဲဆင်းရဲကြဆင်းရဲခြင်းမပါသစ္စာဒုက္ခသစ္စာဟာဆင်းရဲချိုးရနေတာအလိုလိုလားဆင်းရဲကြောင်းကြောင်းလားယေဆင်းရဲပါပါဘာမတိပဲရန်လောက်တဲ့အလုံးမှန်တယ်များဆင်းရဲကြောင်းပဲမတိပဲရန်လောက်တဲ့အလုံးမှန်တယ်များဆင်းရဲကြောင်းကြောင်းပါရလဲဆင်းရဲချိုးရရပြောဆင်းရဲကြောင်းကြောင်းဆင်းရဲချိုးတာဆင်းရဲကြောင်းကြောင်းဆင်းရဲချိုးတာ
ဒါနဲ့လောကမှာသတ္တဝါတွေဖြစ်တည်ပြနေကြတဲ့တရားတွေကအမျိုးမျိုးရနေတာဒီအလိုလိုလားအကြောင်းပြုလိုက်ရဲ့အကြောင်းကြောင့်အကျိုးဖြစ်တာပါကွာဆိုတော့တရားကိုယ်သက္ကလုံးတွေကိုစတင်ပြီးလောကနဲ့သုံးလာတာဘာလို့လဲဘုရားကသုံးတယ်ရှင်းလိုက်ဒါဖြင့်သူကိုယ်တိုင်လည်းပဲဘာဖြစ်လို့တိတ်တကြမင်းသားကနေပြီးတော့မှဂေါတမဘုရားဖြစ်ရတယ်လို့မေးရင်တဘာဝကျသောလောကကြီးကိုအကြောင်းကျိုးတွေကသိသိသိထားလို့အဲ့ဒါကိုပဲသူကိုယ်တိုင်ဝန်ခံထားတဲ့သက္ကလုံးမှာဗာပြောတယ်မြတ်စွာဘုရားကဥဒံကဘာကလည်းလေအဲဒီဥဒံကာရမှာမကန်တရားဘာပြောသွားတယ်ဆိုရင်ယတဟဝေဘတုဝဏိဓမ္မအာတာပိနောသာယတောပြမနတဝေရမယံဒိဋ္ဌတိမာရပိနောသူရိယောဘဩဘာတယမန္တလိကံဒါကဘယ်လိုညီမလို့ပြောရမလဲဆိုရင်အကြောင်းဖြစ်ရင်ကျိုးပြမယ်အကြောင်းချွတ်ရင်အကြောင်းဖြစ်ရင်အကြောင်းချွတ်ရင်အကြောင်းဒီအိစ္ဆာအကျော်ဒီအကျောင်းဒီအကျော်ဒီပေါင်းလိုက်တော့ဘုရားမျိုးသစ်ကတရားဓမ္မတွေသိချာနာတော့မှာကိုဟာဗုဒ္ဓဘာသာတရားဖြစ်ပြီးတော့မှာဗုဒ္ဓဘာသာဆိုတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ပြောဆိုဆုံးမတော့သရသူတည်ဘယ်ကနေစတင်ဖြစ်ပေါ်လာတာလဲကိုကိုကိုွယ်တဲ့ဖယားဘုံဓမ္မနာဘာသာအပိုက်ကိုပြောခဲ့ပြီနိဒုတိယအပိုက်ကဘာလာမလဲဗုဒ္ဓဘာသာအပိုက်ပါပါကိုဟာဘယ်ဘာသာဝင်လဲဗုဒ္ဓဘာသာဝင်တယောက်ဖြစ်ပါရဲ့ခနဲ့ဗုဒ္ဓဘာသာစတင်ခဲ့တဲ့သမိုင်းကိုနားမလဲရင်တော့ဒါတွေကြောင့်လို့လဲတို့သမီးတွေတို့သားတွေဟာကိုဘာသာတရားကိုကိုနားမလဲကြတဲ့အဲ့ကြောင့်မလို့ခရိယာနဲ့အိမ်ကောင်ပြုလို့ပြုအစ္စလာမ်ရဲ့အင်တော်ပြုလို့ပြုနောက်ဆုံးကြတော့အကောလို့ကလာမရတယ်ဖြစ်တယ်နောက်ဆုံးကြတော့တုံနိုင်ငံကြီးကဘာဖြစ်လာမလဲဆိုတော့ပါကစ္စတန်လို့ဖြစ်သွားမယ်ဘော့စနီးယားလို့ဖြစ်သွားမယ်အီရန်အီရတ်လို့ဖြစ်သွားမယ်ဘာမှလို့အီရန်အီရတ်တို့ဘော့စနီးယားတို့အာဖဂန်နစ္စတန်တို့အရင်ကတည်းကဗုဒ္ဓသာသနာထွန်းပြန်ခဲ့တဲ့နိုင်ငံတွေကြတာပါဗျာနောက်ဆုံးဘာသာတရားကိုနားမလည်ပဲနဲ့စိုက်ပုတ်ခင်ဘာသာအသိဉာဏ်လောက်ကလေးနဲ့အကောလို့အမျိုးကုန်ဘာသာကုန်သာသနာကုန်ထိုင်နေတောင်းလျှောက်ရအောင်မှမတိခဲ့ကြလို့ဇင်ယူပက်သက်ခဲ့ကြလို့အမျိုးပြောက်လို့နိုင်ငံမှာတောက်ပါခဲ့ရလူမျိုးကပြောက်ပါခဲ့ရရှင်ရှင်လိုက်ရှင်ပါအဲကြောင့်သူတို့ပဲသွားမှုတော့ခဲ့တာဒီကိတို့နိုင်ငံကိုလည်းပြန်ချီလို့မဟုတ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကဝါးမျိုးဝါးမျိုးလို့လာခဲ့တာဗုဒ္ဓဘာသာဥယျာဉ်ကတို့ကအိပ်ပျော်နေတာဗုဒ္ဓဘာသာတွေကတို့ကဒါအိပ်ပျော်နေတာဟိုမှာဗလီရက်လည်းချိတ်ချိတ်နေအကုန်လုံးအောင်မြင်နေသူများကဘုရားတော်ကဒီကနေ့ဒီပျော်လို့ကောင်းလို့မော်လို့ကောင်းလို့ကြွားလို့ကောင်းလို့ဟုတ်ကဲ့လားကြီးမှန်ပါဗျာဒီတိုင်ကောင်းလို့ဘာသာအသိပညာတရားတွေမှန်ကန်စွာအတွေ့အကြုံအယူသားတွေအောင်မြင်စေချင်လို့နားလည်စေချင်လို့ဒီကနေ့အဘဥပမောအမေတန်းတို့ကအဲ့ဒီတရားဝိုင်းကိုသိရင်ကျင့်မှပြီးတာမှန်ပါဗျာတရားတော်ကိုနားချပြီးတော့မှသိသိသိရတဲ့ဘာသာတရားရဲ့လေးနက်ကိုသိချင်ဖို့ကိုပြောဆိုနေတဲ့ကိုယ်ကလို့ပုံစံတွေကိုဘာတစ်ခုမှနာလည်းကိုမရဘူးဆိုလို့ရှိရင်တော့ယောဂီတွေဒါနလို့ချမ်းသာတာခွန်ညွန်ဟောတဲ့အချာအနန္တကျေးဇူးရှင်ဆရာတော်များသမန္တကလည်းဟောပါလိမ့်မယ်။ဟုတ်လား။ဒါဟောပါလိမ့်မယ်။သီလသောပြီးအသက်ရှင်မယ်ချမ်းမမယ်။ဟုတ်လားနော်။ဟာအချာအနန္တကကျေးဇူးရှင်သမန္တကအချော်မှာဆိုပါကြိုင်းညာဟောပါလိမ့်မယ်။ဟုတ်လား။အဲ့တော့ခွန်ကြီးကတော့ခွန်ကြီးရဲ့အမေတွေခွန်ကြီးရဲ့အဖေတွေခွန်ကြီးရဲ့သားတွေခွန်ကြီးရဲ့သမီးတွေကိုဘာသာအခြေခံတရားနာရအပူပေါ်မှာပါ။ဟုတ်ကြလား ਈ ။ဘာဖြစ်လို့လဲဆိုတော့မောင်သူနဲ့အခြေခံလူသားသားကလာတဲ့အခြေခံသမားလေးပဲမလို့အခြေခံသူတကားပဲပြောရတယ်တော့။ဟုတ်လား ਈ ။ဒီကနေ့ကိုကိုကိုမြင်လှပါပြီဆိုတဲ့ပုံစံတွေကကိုယ်ကိုယ်ကိုသကလုံးခဲကလာမှသူမသိပါဘူး။ဘာသာရေးဆိုတဲ့သကလုံးခဲကသိမဲ့လာမှသူမသိပါဘူး။တရဏခုံဆိုတာဘာမှန်းသူတို့မသိပါဘူး။သူတို့တိရတရဏခုံအကာတရဏခုံကများနေတယ်ဗျာ။ဒါကိုဒီကနေ့ဖွင့်ဆိုနေတာ။ရှင်းမရှင်းလားယဒီကနေ့ညမှာစရဲခလေးဒီတရားပြီးမပြီးရင်မနဲ့တန်ဆက်ဖို့ပြင်မယ်ဟုတ်လားယအခြေခံချက်ချက်နာနာနားလဲခါမှာအဖေတို့အမေတို့ကဘာသာတရားနဲ့ဆက်ရတဲ့ကိုအနစ်ပါအောင်နားလဲမှာသားသမီးတို့အမွေအစ်စ်ပြီးလို့ရမှာပေါ့ဆက်ရတဲ့ကိုအနစ်ရင်နဲ့ကိမ့်မှလာလဲဗုဒ္ဓဘာသာအစ်စ်ဖြစ်ကြမှာပေါ့ရှင်းမရှင်းလားယချက်ကောင်းနေတာဖြစ်သွားတာလို့ဘာသာလို့ဆိုတဲ့အခါကျတော့ဥမာကြည့်ဖခင်ကပြောပြီးငါဒီတဲ့အကြောင်းဖြစ်ရင်အကျိုးဖြစ်မယ်အကြောင်းချုပ်ရင်အကျိုးချုပ်အကြောင်းဒီအကျိုးဒီအကြောင်းဒီအကျိုးဒီပေါင်းလိုက်တော့အားလုံးဟောကြလိုက်မာရီပရိစ္ဆေသမုပ္ပါဒ်ကိုနားလည်လို့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့အကြောင်းချုပ်ကိုပိုင်ပိုင်နဲ့နားလည်လို့ငါဖျားဖြစ်တယ်
ယတဟဝေပါတိဝိဓိဏံအာတဝိနောကာယတောပြမနန္တံဝိရုပယံတိတ္တတိမဟာရသေနာသူရိယောဟာဩဘာတယမတလိုက်ကပရိသတ်သမုပ္ပတရားကိုခန္ဓာဉာဏ်ရောက်သဘောပေါက်လို့ငါဆရာဖြစ်တာရှင်းမလားရှင်းပါရဲ့ဒါဖြင့်ဒုပရိသတ်အားလုံးဒုပရိယဘာနာလဲလို့ဆရာဖြစ်တာလဲပရိသတ်သမုပ္ပတ်ကြံပြောအားလုံးပြောပရိသတ်သမုပ္ပတ်ဘုရားကူးွယ်လာတာကြာပြီကိုကူးွယ်တဲ့တရားဘာဖြစ်လို့ဘုရားမြင်မှမသိဘူးပြောတော့ဘုရားပါတာလေသင်တို့တရားဘာသိခွင့်လားဆိုတော့မပြောတတ်တော့အာရီလို့ပြောတာဒါကြောင့်လို့လည်းဘာသာကြားရဲ့ဝါညွှန်ချင်းခံရတာဒုက္ခတွေကြီးဟုတ်ကဲ့လားဟုတ်ပါဗျာဒါကြောင့်မလို့အလန့်ကျဲအလဲမလက်ပါသေးနဲ့ချောင်းကိုကြည့်ရင်မြေကိုရှာရေသာများငါမသိပါကိုယ့်ကိုအလကားနေနဲ့ကြီးကြီးကျယ်ကျယ်နေကြတာကိုယ့်ဘုရားဘာသိလို့ခွင့်မှန်းတော့မသိဘူးဆိုဒါဖြင့်တို့တရားသိစ္စာသိလို့ခွင့်တာမှန်ဤအဲ့ဒီသစ္စာကိုသိဖို့ရတဲ့အကြောင်းကျိုးချေခံရတယ်။ဟောချေခံရတယ်။ဟောကြအကြောင်းဒီအကျိုးဒီပေါင်းလိုက်တော့ပရိသတ်မောပတ်ကိုနားလည်လို့ဗာတိတာလဲသစ္စာသိ။ကျန်ရမယ်ပရိသတ်မောပတ်နားလည်လို့ဗာတိတာလဲသစ္စာသိလို့ဗာဖြစ်တာလဲသစ္စာသိပါဘူး။ဟောပြီပရိသတ်မောပတ်ဆိုတဲ့သကလုံးဒီမြန်မာလိုပြန်ရင်ပါလဲအကြောင်းအကျိုးအားလုံးချေပါလဲ။တရားဝဲပြီးပြီးရောဘယ်လိုထားတယ်အိမ်ပါတော့တယ်ရှင်ဟောရှင်းလိုက်ကိုကဆရာမရှင်းနိုင်ရင်ရှင်းပြတဲ့တရားကိုသားတွေကြီးတွေချမ်းချီးပြရအောင်ဟုတ်ပါလားဆက်ကောင်းပြီဒီကနေ့ကအဲ့တော့ပဋိစ္စသမုပ္ပါဒ်ဆိုတာကမြန်မာလိုပြောရင်ဗာလဲအကြောင်းကျိုးရှင်းပါအောင်ဒီဘက်လုံးဗာလဲဘာလို့အကြောင်းနဲ့ဘာလို့အကျိုးလဲမေးရင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းပြောပါလေကြံပြောရှင်မင်းနော်ဒါပြီအမေတို့အခုပိုင်ဆိုင်ထားတာအဖေတို့အခုပိုင်ဆိုင်ထားတာနာမည်ကတော့အဘဥပ္ပါမောတဲ့အဘဥပ္ပါမောပိုင်ဆိုင်ထားတာဘာတွေလဲအဘဥပ္ပါမောခန္ဓာတွေမှာဘာတွေစုပေါင်းနေတာလဲအိုခြင်းသဘောတွေနာခြင်းသဘောတွေသိခြင်းသဘောတွေဖြစ်ခြင်းသဘောတွေပြက်ခြင်းသဘောတွေဟုတ်လားဤနေ့တိုင်းနေ့တိုင်းနှိမ့်ဆက်မှုအပေါင်းနဲ့ခံစားနေရတယ်လို့ပါလို့တို့အမေတို့အမေသားနဲ့ဒီတိုင်းမှာခုံကြီးလေဒီတိုင်းလောကီတော့ဒီတိုင်းပါပဲမနာမထုံမကျင်မကဲ့မခဲတဲ့ပုံကိုဒီတက်ပါတာပြောသားပါပါဘုရားတမွတ်တမွတ်ဒီနေကိုရဝေးရကလည်းကိုကိုရကနာနာရကသိဒီလိုနဲ့ပဲဘဝတစ်ခုကိုပုံပေါ်တဲ့နေရာမှာဝေးလာရှာသားနာပြကိုသိဝေးလာပြီဟုတ်လားရှာသားနေရမှာသဘာဝတရားဟုတ်လားရှာသားနေကလေးရလဲကလေးတော့ဝဲဘာလို့ထောင်းထူတိုက်တော့သူကတော့ရှာသားပါပဲလေးတောင်ထောက်လာတဲ့အကြောင်းတယောက်ထောက်သွားပြီတွေ့ရမြတယ်ကိုကောက်သွားနေတော့ဘာလို့လဲဆရာသားနေတယ်ထိုင်နေတော့ဘုဒ္ဓထိုင်နေတော့ဘုဒ္ဓထိုင်နေတော့ကြိုက်လူလားမြောက်လို့သွားနိုင်လာနိုင်ပြီဆရာနိုင်ကိုယ်နိုင်ပြီဆိုတဲ့အခါကျပုံစံတစ်ပိုင်းအမျိုးမျိုးနဲ့ဟဲ့လားအားတချို့ကလည်းစောက်ဖိတ်တူပေါ်ပြီးဆရာသားကြအမေတို့ဘာလို့ပြောပါလဲဟဲ့လားတချို့ကတော့ရွှေနဲ့ဆရာသားကြသူကငွေနဲ့ဆရာသားကြငွေလည်းနဲ့ငွေနဲ့ဆရာသားကြဟန်တကြီးကြတော့လည်းသုံးဆိုင်နဲ့ရွှေဆိုင်နဲ့ပပဲနဲ့လက်ကမနဲ့ပယံနဲ့အယောင်းဝယ်နဲ့ပုံစံအမျိုးမျိုးတွေနဲ့မလုပ်နေကြရလဲဟာတခြားသူကြတယ်ပါဆိုတရားဟောင်းရှာသားတယ်ဟုတ်တယ်လေဒါကဇာမားကတော့သူတရားရှိကိုတော့မြတ်တပိတ်တော်ပိုက်လို့ပါလားပြောပါဘုရားမလို့ကရိုးရိုးတင်းတင်းဆက်နာကြွားတော်မူတယ်ဘုရားကျော်လားမှန်တော့ဘာဟုတ်တာလို့သူကြတော့အထင်နဲ့ရှာသားတယ်လေဟုတ်လားလေတချို့ကပြည်သူနဲ့မကဘူး။အာဒီပါးတွေနဲ့ဆက်လို့ရရှာသားရတယ်။အာတချို့ကအောက်အိန္ဒိယနဲ့ရှာသား၊ကျွတ်ထိုင်းနဲ့ရှာသား၊ကျွတ်တရုတ်နဲ့ရှာသားရတယ်။ဟုတ်လားရဲ့။အငွေစီးရဘယ်လိုလဲ၊ငွေပြားတက်တယ်၊ကျန်သားမျိုးကပြူးနေပြီမှာ။ဟုတ်ကဲ့လားရဲ့။ဒါဖြင့်ခန္ဓာရှိတော့ဘာလို့နေကြရလဲ။ရှာသားနေကြတာ။ငွေလား၊ရှာသား၊နာပြား၊ကိုသိ။ဒါနဲ့ကောင်းတော့မှာလား။ဟုတ်ပါဘူးခင်ဗျာ။ဟုတ်လားရဲ့။ပြောတော့ဗုဒ္ဓဘာသာဆိုတဲ့အချိန်ကမာမနားမလည်တာပြောသိသွားတယ်။မှန်ပါတယ်ခင်ဗျာ။ဟုတ်ကြပြီနော်။ကောင်းပြီအဲ့အမေတို့အမေတို့ကိုယ်ပဲစီကတ်တဲ့မြတ်စွာဘုရားဘာတိပွင့်နာလဲသစ္စာတိပွင့်သစ္စာတိကိုဘယ်တရားကိုအခြေခံလဲအဲ့ဒီပရိသတ်သမုပ္ပါဒ်ကတခြားလားအကြောင်းကျိုးလားဘာတိအကြောင်းနဲ့ဘာတိအကျိုးလဲခန္ဓာဖြစ်ကြောင်းနဲ့ဟာပြောတော့တာအပမောပဲအမေသားပဲအမေမာပဲဟာနာမည်တက်တက်ဟုတ်လားဟာမင်းတဲ့ကိုယ်တက်ချင်တဲ့နာမည်တက်
အယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါကလေးပဲလူကြီးပဲအသက်ပဲလက်ကြပဲတတ်လိုက်စမ်းနာမည်။ဟာတေယုကြီးပဲကလားပဲခရိယာကြီးပဲဘုရားကလည်းနာမည်ချက်ကချင်တာ။ဟုတ်လား။ဘာတက်ကတကယ်လဲရှိတာတခြားလားခန္ဓာလား။ခန္ဓာပါဗျာ။ခန္ဓာဆိုတာအပေါင်းစု။ဘာတွေအပေါင်းစုတာလဲ။ကိုယ်ချင်း၊နာချင်း၊သိချင်း၊ဖြစ်ချင်း၊ပြက်ချင်း၊နှိမ့်သက်ချင်း၊နှိမ့်သက်ခံချင်းဒါတွေကအပေါင်းစုတာလား။ဟုတ်လား။ရှိလိုက်ပါရှိလိုက်ပါဘုန်းကြီးကမယုံနဲ့။တေယုတ်ကြီးလည်းလမ်းကြည့်လား၊ချပိုင်ကြီးလည်းလမ်းကြည့်လား၊မေကြမ်းလည်းလမ်းကြည့်ရော၊ကိုပောင်ကြီးကအိမ်ကြီးသားဆိုတော့လမ်းကြည့်ရော၊သူများကြည့်လို့အားပြာကိုကိုကြည့်ရော။ပြူလာလား၊အုံလား။အုံလားခင်ဗျာ။ဟုတ်လား။ဟုတ်လား။ဘူတရားတော့ဘူအိုချင်းတော့။ဘူမမအိုချင်း၊မအိုချင်းနဲ့ပါပဲရတယ်။ဘူပါပါခင်ဗျာ။ဘာမှမကြည့်လေ၊ဘာမှအိုချင်းလား။အိုချင်းဘူး။အားလုံးတို့တရားဓမ္မတွေအိုချင်းလား။အိုချင်းပါဘူး။မအိုချင်းသွားတည်လိုက်။ဟုတ်တယ်လေ။မအိုချင်းရဲ့ပဓာရှိတာပဲဗျာဘို့ဦးကျမတော့သွားတည်ုံရှိတာပဲမွေးလာဦးလဲ gift တွေလိုက်ကွာအိုးကြီးတို့ပြောကြတာလို့သေးလားရေပါတယ်တော့ဆော့ဆော့တည်လို့ငငယ်ရယ်နဲ့ပြည်လို့အိုးကြီးတို့ပြောတာလို့သေးလားမွေးရမယ်ဦးကျင်မလားဟေးဦးကျင်မလားလို့သွားသွားပြည်လေအဲ့ဒါကြောင့်လဲမနေချင်းဘူးသူမအိုပါလို့ငါကဆိုငါဆိုမရအိုကြရအနတ္တခန္ဓာဟောလိုက်အနတ္တသကလုံးမှန်ပါဗျာအဲ့ဒီသကလုံးလောကလည်းဘယ်သူရင်သတ်တုံးတာလဲဘုရားဘုရားရှင်ဝရှင်လိုက်ဧကောင်းမိသားလေးတို့အားလုံးမိဘကြီးကိုမောင်မလေးဘုရားဘာတိပွင့်တာလဲဘုရားဘုရားဟဲ့ယမကြီးကနေတော့အစိုးအမိတ်နဲ့ကိုနားထောင်တဲ့ဘာသာကိုနားထောင်ယမကြီးပြောတဲ့သကလုံးတွေကိုတစ်သိပြန်ပြီးတော့ပြောတယ်ဆိုပြီးတော့မှဓမ္မနာပါတော်ဝင်ဆရာဆရာကြီးတွေပြောတဲ့သကလုံးကိုနားထောင်ပြီးတော့လိုက်နာချင့်ကြံနေတာကိုဓမ္မနာပါတော်ဟုတ်ပြီနော်ရှင်တော်မြတ်ဗုဒ္ဓပြောတဲ့စကားနိလန်တိုင်းလိုက်နာချင့်သုံးနေတာကိုဗုဒ္ဓပါတော်ရှင်းပြီနော်အာသာဝရဝိညာဉ်တော်သာတော်ခရစ်တော်အဲ့ဒီသာဝရတို့ရဲ့အစုအမိတ်ခရစ်တော်တို့ရဲ့အစုအမိတ်ဝိညာဉ်တော်သာတော်တို့ရဲ့အစုအမိတ်ဆိုပြီးတော့မှဒီကနေ့ခရိယံပါတော်ဝင်တွေရဲ့ပါရသကားကိုအဆုံးမဩဘာသာကိုလေးစားလိုက်မှဖြစ်တော့ကြတဲ့ပုံစံတွေကိုတော့ခရိယံပါတာဟုတ်လားဟာအာလာရုကုလာရုအစ္စလာမစ်ဘာသာရေးခေါင်းဆောင်ကြီးတွေပြောတဲ့စကားအတိုင်းလေးစားလိုက်မှယုံကြည်တယ်လို့ပြောပါတာလဲအစ္စလာမ်ပါတာဘာသာဖြစ်တည်လာပါရှင်းလားရေဒါကနံပါတ်1ဘာပြောပါလဲခေါင်းကြီးဘိုးဘွယ်မှုပြောပါလဲအခုနံပါတ်2ဘာပြောလဲဘာသာဘာသာရဲ့အနဲ့အသိပဲလေဘုန်းကြီးပြောပါလိမ့်ဓမ္မနာဘာသာပေါ်ပြောခဲ့တယ်အခုပြောနေပါလေဘုရားဘာသာဟုတ်ပြီနော်ဘုရားဘာသာပြောတယ်အစ္စလာမ်ဘာသာခရစ်ယာန်ဘာသာလဲဓမ္မနာဘာသာနဲ့ဆင်းသက်ပါတာပဲဟုတ်လားဟဲ့တို့ဘုရားရှိခိုးတော်မြတ်ပွင့်တော်မူပြီးတော့မှနှစ်ပေါင်း၄၅600ကျောင်းမှပေါ်ထွန်းလာခဲ့တယ်ခါခဲ့တော့ဘုရားပိုင်အဲ့တော့တို့အပိုင်းမတို့အရင်ဆုံးသွားချက်ဆိုဟုတ်ပြီနော်ဒါရင်ကိုယ်ပွဲချင်းတဲ့နမနကပါလေဘာသာအဲ့ဒီဘာသာမှာအခုတို့ကဘယ်ဘာသာဝင်လဲဘုရားဘာသာဒါရင်ဒုရဒာမှာဒီဗုဒ္ဓဘာသာဘယ်ချင်းကစဖြစ်တော့ဘုရားပွင့်ပြီဒီကနေ့ဗုဒ္ဓဘာသာရဟုတ်ပါတယ်နည်းအမေတို့အပေတို့တို့မြတ်တကတကတော့ဗုဒ္ဓဘာသာတွေဟုတ်ကြသလားဘယ်ချင်းကဗုဒ္ဓဘာသာစဖြစ်တော့ဘုရားဟေးဘာသစ္စာကကကြောင်ကြမ်းထအောင်နေနဲ့မဟုတ်ဘာသာပြန်ဗုဒ္ဓဘာသာဘယ်ချိန်မှစားဖြစ်တယ်လဲလို့မင်းမှတ်ပုံတင်လွတ်တဲ့နေရာစားဖြစ်တာဒါပဲဟောမှတ်ပုံတင်တယ်မှာပါတယ်လေအမီအဖအမီလူမျိုးမဟုတ်လားအသက်မွေးတက်ကလေးပြီးတော့နောက်ကပါလေဘာသာအဲ့ဒီဘာသာဆိုတဲ့ဘေးနားမှာဖြည့်စရာမရှိမှဆိုကြပြားကြောက်ဖြစ်လိုက်တာဗုဒ္ဓဘာသာအဲ့ဒီကတည်းကဘယ်ဘာသာဖြစ်သွားလဲဗုဒ္ဓဘာသာဖြစ်သွားဗုဒ္ဓဘာသာကြောင့်ဖြင့်နှကန်းတစ်လုံးမှနားမလည်ဘူးဟုတ်လားယမီယုဖလာအရာဖြစ်တည်လာတဲ့ဗုဒ္ဓဘာသာကုလဗုဒ္ဓဘာသာဘာမှအစင်တမ်းမရှိတဲ့ဗုဒ္ဓဘာသာဟုတ်လားယသူမန္တလေးကတရားဓမ္မတွေကလည်းအဲ့လိုအစင်တမ်းမှမဟုတ်ဘူးတတော်ကိုအထက်တန်းကျတယ်ဗုဒ္ဓဘာသာဟုတ်လားယဟိုအောက်ပြီးတော့ဟိုးကချင်ပြီနဲလို့ပြောနေတာမလားသောတာဂါမတော့အထက်တန်းကြတဲ့ဗုဒ္ဓဘာသာလေးဆိုတာဘုန်းကြီးကြိုးစားပြီးတော့ယုံကြည်သေးပါမယ်သောတာဂါမကြီးဘယ်ဘာသာဝင်လဲဘုရားပါဘုရားဒါဖြင့်ဗုဒ္ဓဘာသာဆိုတဲ့နေရာမှာအဲ့ဒီလိုမှတ်ပုံတည်ယုံများရှိသောဗုဒ္ဓဘာသာစိုင်းပုံတည်ယုံများရှိသောဗုဒ္ဓဘာသာ
ဒါကြောင့်မလို့တို့တခါလာမှာဗုဒ္ဓဘာသာဘယ်ကစတင်ဖြစ်တယ်လဲလို့မေးရင်သရဏဂုံတည်တဲ့အချိန်ဘယ်အချိန်လဲသရဏဂုံတည်တဲ့အချိန်ပါဗျာကျန်ကြောက်ပါလေသရဏဂုံတည်တဲ့အချိန်ပါဗျာဆက်နေလာပြီကိုယ်ပွက်ခြင်းဗုဒ္ဓဘာသာတရားနဲ့ဗုဒ္ဓဘာသာနဲ့သရဏဂုံလာခဲ့ပြီဒီကျန်တော့မှဘုန်းကြီးပြောနေတဲ့စကားလေးတဲ့ကိုယ်ပွက်မှုနဲ့ဘာသာတရားပါရတရားဘာသာဆိုတဲ့ဘောတရားသိခဲ့ပြီနော်ဓမ္မနာဘာသာဖြစ်တည်လာပါဦးပြီးတော့ဘုရားဘာသာဖြစ်တည်လာပါဦးဘုရင်ပြောခဲ့ပြီနော်ဒီကနေ့ဘုရားဘာသာနဲ့သရဏဂုံဒါဖြင့်ဘုရားဘာသာနဲ့ဘုရားဘာသာဘယ်အချိန်စဖြစ်တယ်သရဏဂုံမတည်တော့မကုန်နေမှာရှိတော့လေဗျာကောင်းပြီဘုရားဘာသာဘယ်အချိန်စတည်လဲကောင်းပြီသရဏဂုံတည်တဲ့အချိန်မှာစတည်အဲ့တော့ဗုဒ္ဓဘာသာဘယ်အချိန်မှစတဲ့ပျက်စီးသွားလဲလို့မေးရင်သရဏဂုံပျက်စီးတဲ့အချိန်မှစပျက်စီးတယ်။ဟုတ်ပါလား။သရဏဂုံဘယ်အချိန်မှစပျက်စီးတယ်လို့မေးရင်အိမ်မမဓာအောင်နောက်အောင်ချက်အောင်ရတဲ့အချိန်စပျက်စီးတယ်။ရှင်းရှင်းလား။ရှင်းပါပြီ။အားလုံးကြပြီနော်။ကောင်းပြီ။ဒါဖြင့်သရဏဂုံပျက်စီးတာကိုခဏတာသရဏဂုံတည်ဖို့ကိုသွားချအောင်လို့။မှန်ပါဗျာ။ဗုဒ္ဓံသရဏံရစ္ဆာမိဓမ္မံသရဏံရစ္ဆာမိသံဃာသရဏံရစ္ဆာမိခေတ္တံကဘယ်နှမျိုးလဲ3ပါးပါဗျာအဲ့ဒီခေတ္တံနေ3မျိုးမှာဓမ္မတိဗုဒ္ဓံသရဏံရစ္ဆာမိဘုရားသာသနာမှာအရှင်ဖယားကြီးရဲ့သံဃာဆိုတဲ့နေရာမှာအရင်ဥဆုံးနေအရှင်ဘုရားညာလေဘယ်ဥဆုံးဘယ်လိုလဲ3ပါးပါဗျာအရှင်ဘုရားညာတိသောတာပန်အရိယဖြစ်လို့ခန္ဓာဉာဏ်ပစ္စကိစ္စကတ္တဉာဏ်သုံးပါးနဲ့ခန္ဓာဉာဏ်ပစ္စသိရတဲ့နေရာသာမာတိပါလေသောတာပန်သောတာပန်သိတဲ့နေရာသာတော့အရှင်ဘုရားမှတပါတပြီးတော့ကိုယ်ကွယ်ဇာမရှိပါဘူးခရားဧကဝါတိကသရဏဂုံနဲ့နမတိဖြစ်တော့ဘုရားပါတာတေဝတိကသရဏဂုံမသိဘူးသရဏဂုံသုံးပါးမဟုတ်တဲ့တပါးပဲရှိတယ်အဲ့ဒီသရဏဂုံတပါးကဘာတော့ဘုရားသူခရားရှိပါဘူးဗျာဖယားရှိကိုယ်တိုင်သုံးမအပ်တဲ့တရားတော်ကလေးသားလိုက်တာချင်းချံချုပ်ကိုပွားများအားထုတ်နေတာဘုရောဓမ္မံတရဏံသစ္စာနိနမနဲ့တရဏဘုမှန်ပါဗျာရှင်းလားရှင်းပါဗျာဖယားမှတပါဖယားရဲ့ဒီသာကာဝကတွေလောကအလယ်မှာပေါ်ထွန်းလာပြီဆိုတော့ကကြတော့မှတန်ခံတရဏံသစ္စာနိတရဏဘုသုံးမရှင်းပါရှင်းလားရှင်းပါဗျာဒါကြောင့်တေဝသီကတရဏဘုဒွေဝသီကတရဏဘုတေဝသီကတရဏဘုလို့ဧကဝသီကဆိုတာကဖယားဖယားကိုအကြောင်းပြုတော့မှဘုရားကဖြစ်ရတယ်။နမနဲ့ကဖယားဆရာနှမျိုးကိုအကြောင်းပြုတော့မှဘုရားကဖြစ်ရတယ်။ဟုတ်လား။နမသောကတော့ဖယားတရားသံဃာယရဏများ၃ပါးအကြောင်းပြုရပါဗျာလေ။ဘုရားကဖြစ်ရတယ်။ရှင်းမလား။ရှင်းပါပြီ။ကောင်းပြီ။ဒါဖြင့်သရဏဂုံဆိုတာဘာပြောတာလဲ။သရဏဆိုတာကိုယ်ကိုချင်။သရဏဆိုတာလေ။ကိုယ်ကိုချင်ပါဗျာ။အင်းကျတော့အမေတို့ပြောတာသရဏဘုရားရှိခိုး။ဘယ်ဆိုဘုရားသရဏသစ္စာမိကလေးလိုက်ဆိုဓမ္မန္တရဏသစ္စာမိသံဃန္တရဏသစ္စာမိမိမိဒါလည်းသားဟိုးဟိုးဘုဒ္ဓန္တရဏသစ္စာမိဆိုတာဘာပြောတာလဲဟိုးဘုဒ္ဓန္တရဏသစ္စာမိဆိုတာသားရဲ့ဟိုးဘုဒ္ဓန္တရဏသစ္စာမိပေါ့မဟုတ်ဘူးလေဒီအမေရတယ်အဲ့ဒါဆိုတော့မြန်မာလူသိချင်တာရှာမရှိနဲ့အမေဆိုတဲ့တိုင်းလိုက်ထမမေးနဲ့ဟာမေရကျွန်တော်သိချင်လို့ငါခောက်လိုက်လို့နေမေးလားငါမေးလားအဲငါတို့ကတသက်လုံးသရဏဂုံဒီလိုနေကြတာကြီးနင်းလိုက်ကြနေဆရာဘုဒ္ဓံသရဏဂိသမိတာလိုက်ဆိုတာဘာကြောင့်သရဏမမှမသိတာကိုဆိုတဲ့ဟာကိုမြန်မာလိုကိုနားမလည်ဘူးဟောဒီကဗုဒ္ဓဘာသာတွေပြောပါတယ်တို့တက္ကသမားတွေကဘဝုဒ္ဓတဲ့နားထောင်လဲဒါနဲ့မြန်မာလိုတစ်ခွန်းနားလည်ပြီဟောဗုဒ္ဓံဆိုတာဖယားပေါ့ကားရဲ့သရဏဆိုတာကိုးကွယ်တာပေါ့ကားရဲ့ခိစ္စာမိတာသိက္ကတာပေါ့ကားဟာမြင်ရတော့တက်တာပဲဗုဒ္ဓံသရဏသိက္ကတာဖယားကိုကိုးကွယ်ပါလိမ့်ဟုတ်ပြီဗျာမေမမေသမီးနားလည်ရှင်တာကလေဘာဖြစ်လို့ဖယားကိုကိုးကွယ်ရတာလဲဟောသိတဲ့ပါခုနကဗုဒ္ဓံသရဏခိစ္စာမိကိုဘာသာမပြန်တာဘူးအခုဘာသာကိုရောင်းချကြတဲ့ဘာသာပြန်မေးလိုက်ပြီဗုဒ္ဓံဖယားကိုသရဏကိုးကွယ်ရတယ်သိက္ကတာသိက္ကတာသိတဲ့ပါပြီသူကိုးကွယ်တာတော့နားလည်ပါလိမ့်ကလေးရနေပြီအမေဟိုကိုးကွယ်တယ်ဆိုတာဘာပြောတာလဲဗျာတားရဲ့ကိုးကွယ်တယ်ဆိုတာ
ကိုယ်ကွယ်တာပေါ့အမေအဖေကိုယ်တိုင်ကကိုယ်ကွယ်ကဘာမှမမသိရင်တာတိဘာမှရှင်းမလဲရှင်းလို့ရမှတ်တာသူများကခရိယာနဲ့အစ္စလာမ်တို့ကအဲ့လိုအခြေခံကြားကြားကလေးတွေကိုဟာအเจ้าဘလောက်ရေးရှိနေရှိနေပါဒါနဲ့တနေ့တင်တော့အပအောင်ခဏရလုံးဘာချွရှိနေပါအထက်နဲ့ဦးကျောင်းဆက်တာကွာသူတို့ရဲ့ပြည်သူတို့ရဲ့ဘုရားရှိခိုးကြောင်းသူတို့စာပေတင်နေတဲ့အစ္စလာမ်ကျောင်းကွာအရင်ဆုံးသူတို့ရဲ့စာပေကိုသင်ရတယ်ဗျာသူတို့ရဲ့ဘာသာရေးစာပေမှန်မှန်မှားမှားခဏတာသူတို့လုံးလုံးနေမှန်အောင်ပြောနေတာသူတို့စာပေကိုရင်သင်ရတယ်ဗျာပြီးတဲ့အခါကျတော့နေချွရှိသွားကြင်သွားဒါနဲ့အဲ့ဒီခရီးကသင်တာတို့ဘုရားဗလာကအဲ့လိုမဟုတ်ဘူးကွာဒီကေကွာကုဒါပါပါဒနာပါညာဒနာဟမ်လေးလမ်းကဖြစ်ပြီးကသာဆက်ငါးရန်အတွက်ချွတ်ရှင်းတယ်ကွာငါးရန်ကဖြစ်ပြီးကဆက်ဆောက်တန်းအတွက်ချွတ်ရှင်းတယ်ဥမာကျောင်းကပဲဒီနေမှမနေဘူးရည်ရှိမှုနဲ့ဘာသာတရားပဲဒီနေမှမနေဘူးဒီလိုနဲ့ဗုဒ္ဓဘာသာကလေးတွေနှလုံးသားထဲမှာဗုဒ္ဓဘာသာမသိတော့တရားဘာသာမသိတော့တန်ခါဘာသာမသိတော့ဘူးကလေးတွေရိုင်းတာမပြောနဲ့လူကြီးတွေဘယ်လောက်လိမ်မှလို့တို့ကလေးတွေဘာသာတရားခေါင်းပါတာမပြောနဲ့လူကြီးတွေဘယ်လောက်နားလည်နေလို့တို့ဘုန်းကြီးတွေကညွန်တယ်လားဟိတို့ပါဘုရားတလုံးမှညွန်တာမပါဘူးပါပါဘုရားကိုပောက်နေချင်းကိုနဲ့ပဲကိုကိုတိုင်ကခေါ်ကိုကိုတိုင်ကရိတ်တာသွားလိုက်တရားနာလိုက်ကိုသားသမီးကိုကဘယ်နှခါများသိယုံခဲ့ဘူးလို့တို့ဘယ်နှခါလောက်များလိမ်မှအောင်လုပ်ခဲ့ဘူးလို့ကိုအတွက်တာကိုလုပ်နေတာပါကိုကတော့ရိတ်တာချင်းချင်းဝင်နေတယ်။ကိုကလေးကတော့ရင်ချင်းမှုစဉ်းစားကြောက်ကိုကခေါင်းပန်းတော့မသိတဲ့လူပါလေအများကြီးပြ။ဟုတ်ပါဗျာ။အဲဒီမှာတို့အမေတွေတို့ပဲဒီပါသေးလား誒။ပါသေးလားလို့မပါပါဘူးလို့မှတ်မှန်တာလိမ်ကြ။ဟင်ကိုကိုယ်တိုင်နဲ့နေတော့ရင်ချင်းမှုစဉ်းစားနေမတက်ခဲ့ရဘူး။သားသမီးကလည်းရင်ချင်းမှုစဉ်းစားကြောက်ကိုကခေါင်းမသိဘူး။အခုကလည်းရေချင်းမှုတင်တန်းကြောင်းကလည်းပဲရွှေတက်တော့ရှားနေကြတယ်။ဟုတ်ကဲ့လား။ပါဗျာ။ဘာသာတရားကဒီတိုင်းသာသွားမယ်ဆိုတော့တို့ကလားဝင်သွားမယ်နော်။ကဲကောင်းပြီ။အဲ့တော့တို့အားလုံးကဓမ္မတွေတရဏဂုံတရဏဆိုတာကလည်းကိုယ်ကိုယ်။ကိုယ်ဆိုတာကလည်းအာကို။ကိုယ်ဆိုတာကလည်းကာပယ်။ကိုယ်ဆိုတာကလည်းအာကို။ကိုယ်ဆိုတာကလည်းအာကို။ဒါနဲ့ကိုယ်ကိုယ်ကမ္မအနှစ်ရ။ဘုရားမှာမှာအနည်းငယ်မှာယောဂီတို့တို့ဘယ်ဘာသာဝင်ဖြစ်ဖြစ်မလဲဘုရားဘာသာဝင်ဖြစ်ဖြစ်မလဲရှင်းပြီနော်အဲဒီကနေ့ပြောလိုက်တဲ့သတ္တုထဲမှာဘာတွေပါသွားပြီလဲဘုရားဘာသာအဲဒီဘာတွေပါသွားလဲကိုယ်ပွယ်မှုပါသွားပြီကိုယ်ပွယ်ခြင်းသက္ကလုံဘယ်အစားဖြစ်လဲပါသွားပြီနော်ဒါတော့ဘာသာတရားဘာသာဆိုတာသက္ကလောင်ပြောပြီနော်အဲဒီဘာသာတရားကနေဘာဖြစ်လာလဲဘုရားဘာသာဘုရားဘာသာနဲ့ပါလိုက်လဲသရဏဂုံဟုတ်လားသရဏဂုံကနေတော့ကိုယ်ပွယ်မှုအဲ့ဒီမှာကိုယ်ကွယ်မှုအတုနဲ့ကိုယ်ကွယ်မှုအစ်စ်ဆိုတာပေါ်ထွန်းလာပြီ။အဲ့ဒီအတုဆိုတာဘယ်လိုသက်တယ်အစ်စ်ဆိုတာဘယ်လိုသက်ရဲအတုရဲ့အကျိုးပေးအစ်စ်ရဲ့အကျိုးပေးရဲ့လက္ခဏာဘကပစ္စုပ္ပန်ဗဒ္ဓခံကိုတော့မနှက်ပြန်ကြလို့ရှိရဲ့ရှားချာနာနာဝိပန်ပိုက်ချာစစ်စစ်ပြီးဟောပြောပို့ချနိုင်မှတ်သားကြလို့ကဲဒီနေ့တော့နိုင်သိသွားလို့တော်ကြအောင်လို့ဗျာ။